အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဦးရဲမင်းဦးနဲ့စကားသမီးပြောတဲ့အစီအစဉ်လေးကိုခရီးကကျွန်တော်ပရိသတ်တွေရောပြီးသူတွေရောအားလုံးအတွက်ကျွန်တော်လွှင့်လိုက်ခြင်းဖြစ်ပါတယ်ကျွန်တော်ဒီအစီအစဉ်မှာပြီးသူတွေသိကျင်တဲ့မေးခွန်းတွေလို့ယူဆတဲ့မေးခွန်းလေးတွေပဲကျွန်တော်ဂျစ်လေးထုတ်ထားပါတယ်အဲဒီဂျစ်လေးကိုကျွန်တော်ခရီးကကျွန်တော်အကူဖြစ်တဲ့ဦးရဲမင်းဦးနဲ့ကျွန်တော်မေးဖြေလုပ်ပါမယ်အဲ့တော့ဟိုမင်္ဂလာပါခင်ဗျသင်လာပါဗျာဟုတ်ကိုသူ AC ပဲပါဗျခုကတော့ကျွန်တော်တို့က COVID-19 ဖြစ်နေတဲ့ကာလဆိုတော့ဟုတ်အရင်လိုမျိုးအပြင်ဒီပိုင်းထွက်ပြီးတော့မက်ဆက်စီးအောင်တွေပါလို့မရဘူးပေါ့ဒါပေါ့ကိုမရတော့ကျွန်တော်တို့ပုံမှန်ဝန်ထမ်းတာဝန်ရှိတော့ရုံးတက်တယ်ဟုတ်အဲကျန်တဲ့အချိန်တော့မြို့နယ်တွေကိုသွားပြီးတော့အဲ့မြို့နယ်မှာလိုအပ်တဲ့ဟာလေးတွေပေးရတယ်ကူညီတာပေါ့ဘယ်တော့ပဲလုပ်လို့ရတာပေါ့ဟုတ်ကဲ့အဲ့ EC ဘောလို့ပြောရင်2015နဲ့ရှင်တော့ EC ဘောလို့ပြောဖြစ်နေအောင်2015ကတော့ဒီလိုအချိန်ကအရန်ဟုအတ်လုပ်တည်ရှုပ်နေကြတဲ့အချိန်ကိုဟုတ်ကျွန်တော်တို့လည်းပါဝင်ပါပဲကျွန်တော်အဲ့တော့မကွေးပါဘူးပေါ့2015တော့အခုကျွန်တော်ကိုမေးခွန်းလေးတစ်ခုလောက်အရင်မေးချင်ပါတယ်ပေါ့ကို COVID-19 ကပ်ရောဂါဖြစ်နေတဲ့အချိန်မှာပြည်သူတွေအနေနဲ့ရန်ကုန်ကပြည်သူတွေပေါ့နော်အထူးသဖြင့်ရန်ကုန်ကပြည်သူတွေအနေနဲ့ဘာကြောင့်မဲထွက်ပေးတင်တာလဲမဲထွက်ပေးဖို့လိုအပ်တာလဲဆိုတာလေးကိုကျွန်တော်အရင်မေးချင်ပါတယ်ပေါ့အားလေးပြေးပေးပါဦးကျွန်တော်ဒီ COVID-19 ကကြောက်ရတဲ့ရောဂါတွေမှာပါတာပေါ့နော်လူတိုင်းကြောက်ရမယ်ဆိုရင်စိတ်ရှိရမယ်ဘာကြောင့်လဲဆိုတော့တကူးဆက်တဲ့အချိန်မှာခံတွေ့ပြေးနိုင်တာဟုတ်အဲ့လူတိုင်းကဒီတက်စိတ်ပူကြမှာပဲဟုတ်အဲ့လိုမျိုးစိတ်ပူကြတဲ့အချိန်မှာမှကျွန်တော်တို့ကတက်တက်ဆန်ဆန်ပေါ့ယူကော့ပေါ်ရရှိတယ်အဲ့လူတိုင်းမှာခုနမီးခွန်းဖြစ်တာပေါ့ယောဂဘူးပြန်နေတဲ့အချိန်မှာဘဲထွက်ပြေးဖို့အတွက်လိုအပ်ရလားဆိုတဲ့အတွေ့အကြုံတွေ့ကြတာပေါ့ဟုတ်ဟုတ်ပါတယ်ဒါကျွန်တော်တို့ခေါင်းဆောင်ဖြစ်တဲ့နိုင်ငံတော်တိုင်ပြည်ဟန်ပုဂ္ဂိုလ်ကလည်းအဲ့ကိစ္စကိုတစ်ခေါက်ရှင်းပြဘူးလေဟုတ်ကဲ့တော့ COVID-19 နဲ့နိုင်ငံတစ်ခုရဲ့အချိန်အနေနဲ့ပေါ့ COVID-19 ကကာလတူကိစ္စပဲဖြစ်တယ်ကာလတူကိစ္စဆိုဘယ်လိုလဲဆိုတော့အခုယောဂဘုရားကြီးကူးကြတယ်အဲဒါပေမဲ့ကျွန်တော်တို့တကဘာလုံးကမျှော်မှန်းထားတာပေါ့ဒီဇင်ဘာလောက်ဆိုရင်တော့ကျွန်တော်ကာကွယ်ဆေးလူတိုင်းထိုးနိုင်တဲ့အခြေအနေလောက်ရောက်ပြီးအဲလိုအခြေအနေရောက်လာရင်လူတိုင်းကကာကွယ်ဆေးထိုးပြီးသွားရင် COVID-19 ဆိုတာကဘာမှမဟုတ်တော့ဘူးကာလတူမှာပြီးသွားမှာကျွန်တော်ဒီကာလလေးတစ်ခုမှာအဲ3-4ထားပြီးချက်တန်းလိုက်ရင်ပြီးသွားမယ်ကိစ္စပေါ့ဒါပေမဲ့နိုင်ငံတစ်ခုပေါ့အထူးဖြင့်ကျွန်တော်တို့လူနိုင်ငံမျိုးပေါ့ဒီသူသူကတမူစီလိုချင်တယ်အဲဒီမူစီကိုပေးချင်တဲ့ကျွန်တော်တို့လူမျိုးပါတီဖွဲ့စည်းလည်းရှိတယ်ဒီမူစီကိုဦးဆောင်ပေးနေတဲ့နိုင်ငံတကာကတည်တဲ့ခေါင်းဆောင်လည်းရှိတယ်ဒါပေမဲ့ဒီမူစီအစ်စ်ကမရသေးဘူးအဲဒီမူစီအတွက်ကျွန်တော်တို့မှာဖြတ်ပန်းရမယ့်ကိစ္စတွေရှိနေတော့မယ်ဒီမူစီရဖို့အတွက်ပြင်ဆင်ရမယ့်ကိစ္စတွေကျွန်တော်တို့မှာရှိနေတော့မယ်ဒါတို့အခြေအနေမျိုးကနိုင်ငံတစ်ခုအခြေအနေကြည့်လိုက်ရင်ဒါကြီးကရည်ရှိပိုအရေးကြီးတဲ့ကိစ္စဖြစ်သွားတာပေါ့အဲ့တော့ကိုဗစ်ဖြစ်နေတဲ့ရည်သူနဲ့နိုင်ငံတစ်ခုလုံးရဲ့ရည်ရှိအနာဂတ်နဲ့ရှင်လိုက်မယ်ဆိုရင်တော့ဒီချိန်ကရည်ရှိကိစ္စကိုလည်းမဖြစ်မနေလုပ်ကိုလုပ်အောင်ကိစ္စဖြစ်တယ်။အဲ့တော့ကျွန်တော်တို့က COVID-19 ကစိုးရိမ်ရတယ်ဆိုပေမဲ့ဘာလုပ်ရင်ကူးတယ်ဘာမလုပ်ရင်မကူးဘူးဆိုတာသိတာပဲ။အဲ့တော့ကျွန်တော်တို့က COVID-19 ဖြစ်နေတဲ့ကာလမှာပဲဒီလူတွေကမဲပေးရမယ့်အချိန်မှာမဖြစ်မနေမဲထွက်ပြီးမလုပ်ရဲ။ဘာကြောင့်လုပ်လဲဆိုတော့ဒါတိုင်းပြည်တွေရည်ရှိလို့အဲ့လိုမဲထွက်ပြီးတဲ့အချိန်မှာပဲ COVID-19 ကူးစက်မှုမရှိအောင်ဆိုရင်သူတို့ mask တက်လာမယ်နော်နောက်ကဖေးစီးပြီးတက်လာမယ်တော့လူစုလူဝေးသူမှသူကခြားလာမှာတော့နောက်6ပြီလောက်လူတွေလည်းခြားလာမှာလူစုလူဝေးကြီးလည်းမဖြစ်ဘူးကော့ကိုကို့မဲဆိုင်လေးယူမဲဆိုင်မှာကော့ကိုသစိမ့်တုံးလေးထူအသားလေးမဲလေးထည့်ပြီးတုတ်ပြီးတော့ပြန်ထွက်သွားမယ်ဆိုရင်ရုပ်ကိုကူးစက်မှုလည်းမရှိဘူးတခါကို့အိမ်ကိုရောက်တဲ့အချိန်မှာလည်းအိမ်ထဲမှာဒီတိုင်းတန်းပြီးမိမိရောနေမနေဘဲနဲ့ရောက်တဲ့ချက်ချင်းဆက်ပြားနဲ့လက်စေးမယ်အဲတကယ်လို့စိတ်ပျောက်အောင်ဆိုတော့ဝေစားလေးကြီးရေးပါချိုးလိုက်လို့ရတယ်အဲဒါမျိုးစိတ်တော့ရုပ်ကိုမကူးဘူးဆိုတာလူတိုင်းသိပြီးသားအယောဂဘုံမကူးနိုင်တဲ့အခြေအနေရောဒီလိုအခြေအနေမျိုးဖြစ်တဲ့အတွက်မဲပေးတဲ့လူတွေကတော့ပထမဆိုရင်ပူပန်တဲ့ဆဲကိစ္စကိုကျွန်တော်တို့ဖြောက်ပြလိုက်လို့ရတယ်စိတ်ပူတာအရှိန်နဲ့မဲလာပေးလို့ရတယ်အဲနောက်တစ်ခုကကျတော့ဒီလက်ရှိပြည်ထောင်စုကော်ပိုရိတ်ကော်မရှင်ပေါ့ပြည်ထောင်စုကော်ပိုရိတ်ကော်မရှင်ကလည်းလူတွေ COVID-19 ကိုစိတ်ပူနေဆိုတော့သိတယ်သူတို့ကလည်းစိတ်ပူအောင်နောက်ဒီလူတို့ကအရေးကြီးဆုံးပဲနိုင်ငံတစ်ခုမှာအဲသူတို့လည်းစိတ်ပူတဲ့အခါကျတော့နမူနာမဲယုံစောက်လိုက်တယ်ကျွန်တော်နေပြီးတော့မှနမူနာမဲယုံတည်ုံစောက်လိုက်တယ်ဆိုပြီးတော့ COVID-19 မကူးစက်တဲ့ဘလူးမဲပေးလို့ရတယ်သူစမ်းသပ်ကြည့်တယ်အဲဒီစမ်းသပ်ပြီးနမူနာလေးချင်တဲ့ကိစ္စကိုဂျမိုင်းဝန်ကြီးဌာနကောနိုင်ငံအကြီးအကဲတွေရောသူတို့ခေါ်ပြတယ်ခေါ်ပြပြီးအားလုံးကြည့်ပြီးတဲ့အချိန်မှာဘလူးလေးတွေထပ်ပြင်းဆိုပြီးအကြံဉာဏ်ပေးလိုက်တယ်အဲဒီအကြံဉာဏ်ကိုဒုတိယအချိန်ထပ်ပြီးလေ့ကျင့်တယ်အလေ့ကျင့်ပြီးဒါဆိုရင်တော့စိတ်ချပြီပေါ့အဲဒီစိတ်ချတဲ့ပုံစံရပြီဆိုတော့မှတနိုင်ငံလုံးကမဲယုံတွေကိုသူတို့ညွှန်ကြားမှာဘလူးပုံစံလုံးဝမဲအဲ့လိုပုံစံမဲပေးရမယ်။ဘာတွေအတားအဆီးတွေလုပ်ရမယ်။စသဖြင့်ပေါ့လေ။အဲ့တော့ COVID-19 မကူအောင်ပြည်သူ့ရုပ်ဝေကွန်ရှင်ကလည်းစီစဉ်မယ်။နောက်တစ်ခါပြည်
င်ပကဒီပဟိတအဖွဲ့လေးတို့အသိအဖွဲ့လေးတို့တပိနေတန်းစီတိုင်းမှာရှိတဲ့အစိုးရလေးတို့တို့အားလုံးကလည်းကာဝေးကိစ္စတွေကိုလုံလောက်အောင်စီမံဆောင်ရွက်ကြမယ်။ဒါကြောင့်ပြည်သူတွေက COVID-19 ကိုမဲပြီးတဲ့ကာလမှာစိတ်ကူစရာမရှိတော့ဘူး။ဒါမူလကစိတ်ကူတဲ့စိတ်ကလေးကအပြင်းသွားတဲ့အချိန်မှာတော့ကိုယ်စိတ်ထဲမှာအများစိတ်ကူနေရမယ်။ဒီရောဂါပေါ့လို့မရဘူး။ဒါပေမဲ့မဲပြီးတဲ့အချိန်မှာတော့အဲ့စိတ်ပုံမှုတွေရှိနေပေမဲ့လည်းအင်္ဂါတစ်ခုလုံးတက်ကြတာအင်တန်အရေးကြီးတဲ့ကိစ္စဖြစ်တဲ့အတွက်တတိနဲ့လာပြီးတော့မေးပြီးသိပါတယ်မေးပြီးကြပါဟုတ်ပါတယ်ကိုကျွန်တော်လည်းအဲ့ဒီဟိုအစမ်းစမ်းသပ်ပြီးတော့မှဒီမဲပေးတဲ့စနစ်ကိုပေါ့နော်ဒီပြည်သူတွေအတွက်အနေရကင်းအောင်မဲပေးတဲ့စနစ်ကိုစမ်းသပ်တဲ့ဗီဒီယိုပိုင်းကိုကျွန်တော်ကြည့်ရပါတယ် Facebook မှာတင်ထားတာလေးကိုလေအဲ့တော့ကျွန်တော်တို့ကစိုးရိမ်တာလဲစိုးရိမ်တာပဲဒါပေမဲ့ကိုယ့်ကိုယ်ကိုကာကွယ်လိုက်ရင်ပြီးနိုင်တဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့အတွက်နောင်နာမရမဲ့မဲပေးတဲ့ဟာကိုတော့ကျွန်တော်တို့ဆက်လို့ဖို့လုံမယ်လို့ကျွန်တော်ကိုယ်တိုင်လည်းမြင်မိပါတယ်ကိုအခုပြောတာလည်းပြည်သူတွေပြည့်ပြည့်စုံစုံနဲ့သိရမယ်လို့ထင်ပါတယ်နောက်ထပ်တစ်ခုကအခုအကိုပြန်မဲ့မဲဆန္ဒတဲ့နယ်ကပြည်သူတွေကဘာကြောင့်အကိုကိုမဲထဲတင်တယ်လို့အကိုထင်ပါတယ်ကိုဘာကြောင့်မဲထဲတင်တယ်ဆိုတော့ကျွန်တော်ကအလုပ်လုပ်တယ်ဗျာဟုတ်ကျွန်တော်အလုပ်လုပ်တယ်ကျွန်တော်အလုပ်နဲ့ကျွန်တော်ဘဝနဲ့ရှင်လိုက်ရင်ကျွန်တော်အလုပ်ပေါ်မှာပို့ပြီးတော့အချိန်ပြည့်တယ်အလုံးနဲ့ပတ်သက်လာရင်ကျွန်တော်လုပ်တဲ့လုပ်ငန်းတိုင်းကိုကျွန်တော်အောင်မြင်အောင်ကြိုးစားပြီးလုပ်တယ်။တာဝန်ကြီးရုံကျွန်တော်လုပ်လို့လုပ်တာမရှိဘူး။ဟုတ်ကဲ့။တာဝန်ကြီးတာတဲ့ပုံအောင်အများနဲ့လုပ်ခဲ့တယ်။ဒါကျွန်တော်သူများဝန်ထမ်းကုမ္ပဏီမှာလုပ်ခဲ့တော့လည်းဒီတိုင်းပဲ။နောက်ကကျွန်တော်ကိုတင်ပြီးတော့မှခေါ်ပြီးတော့တာဝန်ပြီးတော့လည်းအဲ့ဒီပြီးတဲ့တာဝန်တွေအားလုံးကိုကြည့်ပုံအောင်ပေါ့ကျွန်တော်ထမ်းဆောင်ခဲ့။အခုတကုံမြို့နယ်ကိုသတ်တော်ဘုစလေဖြစ်တိုင်းရုပ်တော်ဘဝင်မှုအတွက်လာပြီးတော့ပြန်ခဲ့ချိန်မှာလက်ရှိတော့ကိုစလေလောင်းပေါ့။တကယ်လို့တော့ကွန်မြူနတီပြည်သူတွေကကျွန်တော်ကိုမဲခဲ့လိုက်လို့ကျွန်တော်ရုပ်ပုံမှာအနိုင်ရပြီးတော့တတ်တော်ကိုယ်စားဖြစ်သွားမယ်ဆိုရင်ကျောင်းတိုင်းဒေသကြီးလွတ်တော်တွေကနေပြီးတော့တကွန်မြူနတီအတွက်တင်မဟုတ်ရန်ကုန်တမျိုးလုံးအတွက်အကောင်းဆုံးပြောင်းကျွန်တော်အလုပ်တွေလုပ်ဟုတ်ကဲ့အလုပ်လုပ်မဲ့ကိစ္စတော့စိတ်ပူစရာမရှိအောင်ကျွန်တော်အလုပ်တွေလုပ်အဲ့တော့ကျွန်တော်ဘာကြောင့်မဲပေးသင့်လဲဆိုတော့အလုပ်လုပ်တဲ့လူမလို့မဲပေးသင့်ပါလေဟုတ်မဲပေးခြင်းကကျွန်တော်ကိုခိုင်းမရတော့မှာပေါ့အဲ့ကျွန်တော်ကိုခိုင်းမှာအဲ့လိုခိုင်းနိုင်တဲ့လူဖြစ်အောင်ကျွန်တော်ကလည်းပြစ်ချင်ထားပါတယ်ပင်ကြားထားပါတယ်လိလာထားပါတယ်เนาะကျွန်တော်မေးပြီးလို့တော့နောင်တမရစီရပါဘူးကျွန်တော်အဆုံးကုန်လို့လုပ်ပါမှာဟုတ်ကဲ့လာအခုအနေနဲ့အခုနအခုပြောသလိုပေါ့เนาะအခုအလုပ်တွေအများကြီးလုပ်မယ်ဆိုတော့နေရာမှာအခုအခုလက်ရှိမှာမဲဒီမဲစံတာနဲ့မဲပေးမဲ့ပြည်သူတွေကိုဘယ်လိုကတိတွေပေးခြင်းလဲဗျကျွန်တော်တော့အခုဒီရုပ်ပုံပဲပြီးလို့အနိုင်ရရင်တေချာတော့သတ်တော့ကိုယ်စလဲဖြစ်မှာပေါ့တော်တော်ကိုစက်တော်ပြီ။တော့ကျွန်တော်ရှင်းပြနေတာကကျောင်းတိုင်းဒေသကြီးလွတ်တော်ဆိုတော့ကျောင်းတိုင်းဒေသကြီးလွတ်တော်ကိုကဲ့ရမှာပေါ့။အဲဒါကြောင့်အဲ့လွတ်တော်ထဲမှာအဓိကဆွေးနွေးကြတဲ့ကိစ္စတွေကတော့ပြည်ထောင်စုလွတ်တော်ဆိုပြည်သူလွတ်တော်ဆိုမြို့သားလွတ်တော်ဆိုနဲ့မတူဘူး။အဓိကကိုယ်ဒေသကိုယ်မြို့နဲ့ကိုယ်မြို့ရဲ့ကိုယ်မြို့တည်ရဲ့ကိစ္စတွေကိုအဓိကဆွေးနွေးကြမှာ။အဲ့တော့ကျွန်တော်ကရွေးကောက်ပွဲမှာအနိုင်ရလို့ရွေးချယ်ခံရလို့လွတ်တော်တွေရောက်သွားပြီဆိုတာနဲ့ဒီတကုံမြို့နဲ့ကိုယ်မြို့တည်ရဲ့ကိစ္စတွေတကုံမြို့နဲ့မရှိတဲ့ပြည်သူတွေမှာခက်ခဲကြုံနေရတဲ့ကိစ္စတွေပုံမှန်ကတော့နေစဉ်ဘဝမှာကြုံရတဲ့ကိစ္စတွေအကားချက်တဲ့ကိစ္စတွေနော် traffic ကိစ္စတွေနော်ကားတွေကိုရပ်ကွက်ထဲမှာလာတဲ့ကားတွေဘယ်လိုဖြစ်နေလဲကားပတ်ကင်မလုံလောက်တဲ့ကိစ္စတွေနောက်တစ်ခါလျှက်စင်မီကိစ္စတွေနောက်ရေကိစ္စတွေတော့တုံးရေအလွယ်တကူရရလားအခုတကုံမြို့နယ်မှာတချို့ရပ်ကွက်တွေမှာရေကတစ်ခါလေးကျရင်မရချင်ဘူးအဲ့လိုမျိုးတွေပေါ့နောက်တစ်ခါတကုံမြို့နယ်ထဲမှာပဲစိမ့်စိမ့်ဆူဆူရှိဖို့အတွက် family တွေစိုက်ဖို့တပင်းတွေစိုက်ဖို့လေလိုကိစ္စမျိုးလည်းရှိတယ်အဲ့လိုမျိုးတိတ်တီတာအဲ့ဒီမြို့နယ်မှာရှိတဲ့လူတွေအတွက်လိုအပ်ချက်တွေအဲ့လိုပဲချက်တိကိုကျွန်တော်လုပ်ချင်တယ်။အဲ့ဒါကိုလုပ်ဖို့အတွက်ကိုအရင်ဆုံးသူတို့ကိုမိရမှာပေါ့နော်။သူတို့ပါလုပ်ချင်လဲ။ဘယ်နေရာလေးမှာပါပြချင်လဲ။အဲ့သူတို့နဲ့ညှိနှိုင်းမိတာလေးလုပ်။နောက်တော့ကျွန်တော်စိတ်ကူးရမှာတပါရှိလဲဆိုတော့ဟိုတကုံမြို့နယ်ကဒီကျွန်တော်တို့အရင်ဆုံးကဟိုကျုပ်စီကိုတွားရင်တကုံမြို့နယ်တွေကိုဖျက်ရှောက်ကြတာ။ဟိုကျုပ်စီကိုတွားကြတယ်ပြီးရင်တကုံမြို့နယ်တွေကိုလာပြီးဒီဘက်မှာလမ်းလျှောက်ကြစားတော့ဆိုင်ကြီးလေးမှာမဟုတ်ဝယ်စားကြပေါ့။ဒီလိုတွားကြလာကြတဲ့မြို့နယ်ပေါ့သူက။နောက်တကုံတစ်ကျောင်းရှိတော့လဲစီတယ်ပေါ့။ကလုံးမြေဒီအတော်လာများတဲ့မြို့နယ်လေးပေါ့ဆိုတော့ကျွန်တော်တကုံမြို့နယ်ကတခုခုဒီတဲ့ပုံပြီးအဆင်ပြေအောင်ဒီတဲ့ပုံပြီးတော့အကျိုးရှိအောင်လုပ်ရမယ်ဆိုရင်အဲ့ဒီမြို့နယ်လေးလေးကိုရန်ကုန်တမြို့လုံးမှရှိတဲ့လူငယ်တွေလာစုတဲ့နေရာပေါ့တော့ဒါမှမြန်မာတနေငံလုံးကလူငယ်တွေရန်ကုန်သွားလေရင်တကုံမြို့နယ်တော့သွားမယ်အဲ့နောက်မှဒီရောမြင့်ကြီးလမ်းပေါ်တော့ငါတို့သွားပြီးလမ်းလျှောက်အောင်လဲဆိုတော့ခံစားချက်မျိုးပေါ့အဲ့ဒီမြို့ပေးနိုင်တဲ့မြို့နယ်လေးကျွန်တော်ဖြစ်စေချင်ကျေးဇူးတင်ပါတယ်အလားတော့ဒီမြို့မှာရှိတဲ့မြို့နယ်မှာနေတဲ့လူတွေရဲ့နောက်ကားမှာရှိတဲ့ဆိုင်ကြီးတွေရဲ့စီပင်သားရဲ့အားလုံးနဲ့ညှိနှိုင်းပြီးတော့ဖြည်းဖြည်းချင်းပုံစံပြောင်းယူတော့တော့တခြားနိုင်ငံတွေကျွန်တော်တို့သွားလည်ရင်မနိုင်ငံတကူသွားလည်အဲ့ဒီနိုင်ငံအဲ့ဒီမြို့မှာလမ်းတစ်လမ်းတော့ရှိအဲ့လမ်းမှာဖြစ်မနေသွားတာပေါ့
မအားလုံးသိတဲ့လမ်းကိုပြောရရင်ကျွန်တော်စင်ကူသွားရင်အော့ချတ်အဲကူတော့သွားပြီးလမ်းလျှောက်ကြတာပဲဟုတ်ဟုတ်လမ်းကိုတော့လျှောက်ကြတာပဲနော်အဲ့သဘောမျိုးလေးကိုကျွန်တော်ကရန်ကုန်လာရင်ဒီတဘုံမြို့နယ်တွေကလမ်းတွေကိုလာပြီးလမ်းလျှောက်ရမယ်လမ်းလျှောက်เสียနေရာတွေရှိရမယ်အဲ့လိုပဲဟိုဝယ်စားเสียလေးတွေရှိရမယ်ဈေးရန်ကြီးเสียမလို့တချို့ပါလေးတွေကဒါမဲ့ကောင်းရမယ်အဆင်ပြေရမယ်အောက်ကမလူငယ်တွေဆို fancy ပစ္စည်းတွေကြိုက်တယ်သူတို့ကြိုက်တဲ့ fancy ပစ္စည်းတွေဝယ်လို့ရတာလို့ဒါမှမဟုတ်လည်း electronic ပစ္စည်းတွေဝယ်လို့ရတာအစသဖြင့်ပေါ့လေအဲ့လိုမျိုးလူတိုင်းလာပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့အချိန်သာဖြုံးတဲ့သူတို့အချိန်မျိုးလာပြီးကုံဆုံးတဲ့မြို့နယ်လေးနေရာလေးကျွန်တော်ဖြစ်စေချင်တာဒါသာစိတ်ကူးလေးပေါ့တကယ်လို့ဒါအရေးကောက်ခံရတယ်ဆိုရင်ဒါဒီကိုကျွန်တော်မြို့နယ်လူနဲ့ညှိနှိုင်းပြီးလုပ်မှာပေါ့ဒါမှတစ်ချက်ကသူတို့ရဲ့အခြေခံလူဝတ်ချက်တွေလည်းလုပ်မယ်နောက်တစ်ခုကကျမြို့နယ်ကိုနောက်တစ်ဆင့်အဆင့်မြင့်ပြီးတော့သူတိုင်းစိတ်ဝင်စားတဲ့မြို့နယ်လေးဖြစ်ဖို့ဒါမျိုးလေးလည်းကျွန်တော်လုပ်ချက်ကျွန်တော်ကိုကိုရီးယားတောင်းရင်လည်းအဲ့လိုညောင်းတောင်းလို့ပါကျွန်တော်တွေ့ဦးတာပဲအဲ့မှာဆက်အဲ့လိုပဲကိုရီးယားလူငယ်လူတွေလာပြီးစုစုဝေးနဲ့တောင်းနေကြတာပဲအဲ့ဂျပန်ဆိုလည်းဂျပန်တရားပေါ့ဒါကင်ဆာလို့ပါဆိုစီးကြီးတဲ့ပစ္စည်းတွေရှိတယ်လူတွေလာပြီးချစ်ချစ်တူတူတောင်းအောင်ချောင်းနေကြတာပဲပေါ့အစသဖြင့်ပေါ့အဲ့ဆန်ဆန်မျိုးလေးရန်ကုန်မြို့ရဲ့တကုံမြို့နယ်ကိုလည်းကျွန်တော်ဖြစ်စေချင်ဒါလေးလုပ်ကြည့်ချင်တယ်အဲ့တော့အဲ့ဒီနောက်ဆက်တွဲမှာအလုတ်ကန်ခွင်းလန်းနေရလဲပါလာမှာပဲပေါ့နောက်ကိုတော့ပုံမျိုးနဲ့တကြသူအားသာတစ်ခုရလာပြီဆိုတာနဲ့ကြံသာလေးကတူတူနောက်ကလိုက်လာတော့ဟုတ်ဒီမျိုးနဲ့မှဒီရဲ့မတိုက်ခန်းနေစည်းကြည့်လာမယ်နော်ဒီမျိုးနဲ့မှရှိတဲ့လူငယ်တွေကလည်းသူအလုတ်ကန်ဖြစ်လာတယ်နောက်ကတကုံမျိုးနဲ့သူကြက်ကသူကဒေါင်းဒေါင်းပုံစံဆိုပြီးမဲ့တစ်ဖက်မှာသူစိတ်ငြိမ်ရက်ွက်ပုံစံနဲ့တွေ့ရရှိတယ်သူတချမ်းစီဘူးတချမ်းအတိုက်အမြင့်တွေဖြစ်တဲ့အချိန်မှာဟိုဘက်တချမ်းကလုံငင်းတိုက်တွေနဲ့သူရှိကြည့်တော့အဲ့နှစ်ခုရဲ့တဟဆာသာဖြစ်မှုပေါ့ဟိုဘက်ကစိတ်ငြိမ်နေရက်ွက်ဖြစ်နေပြီးဒီဘက်ကလူတွေအရင်စီတဲ့လမ်းလေးတွေမြို့နယ်လေးပုံစံလေးဖြစ်တော့ဒါလေးကိုကျွန်တော်တို့ကအသုံးချချင်တာပေါ့နောက်သူ့ရဲ့တည်နေရပေါ့သူတစ်ဖက်ကဘိုးကျူစည်းဖြစ်ပြီးတစ်ဖက်ကရွှေစုံဘုရားဖြစ်နေတာပေါ့လူများဟိုရန်ကုန်ရောက်ရင်မဖြစ်မနေသွားတဲ့နေရာနှစ်ခုရဲ့အလဲမှာရှိနေတဲ့အခါကျတော့ဒါအောင်လည်းအသုံးချတင်တာပေါ့ဒါဆိုတော့သူကဒီမြို့နယ်တွေကျန်တာအဖက်ဘက်ကတောင်းကနေလိုက်လာလိမ့်မယ်နောက်ပြီးတော့ဒီမှာနေတာကဘုံယူစရာတစ်ခုဖြစ်လာမှာပေါ့ဟုတ်ကဲ့ပြန်မနေလဲဆိုအဲ့ဒီမှာနေတယ်ဟိုတမ်းမျိုးပေါ့အဲ့လိုမျိုးကျွန်တော်ဖြစ်စေချင်တာပေါ့ဟုတ်ကဲ့ဟုတ်တယ်အဲ့တော့ကိုဟိုလက်ရှိကိုဗစ် -19 ကာယောဂါကြောင့်ပေါ့နော်အလုပ်အခွင့်အလမ်းတွေဆွန့်လွတ်ခဲ့ကြတဲ့လူငယ်တွေလူလက်ပိုင်းတွေအတွက်ပြီးတော့အလုပ်ကန်အခွင့်အလမ်းတွေကိုဖန်တီးဖို့အခုမှဘယ်လိုစိတ်ကူးမျိုးတွေရှိလဲခုနကကိုပြောသလိုပဲပေါ့နော်အဲ့ပြောတဲ့အရာအပြင်ကိုတို့တွေအတွက်ဟိုဒီထက်ပို့ပြီးတော့တို့ဘဝမှာတို့ရှေ့ရတဲ့ဘယ်လိုအခွင့်အလမ်းတွေကိုပေးဖို့စိတ်ကူးထားလဲဆိုတာလေးတွေလည်းသိကြပါတယ်လူငယ်တွေလူလက်ပိုင်းတွေတော့ပေါ့ကျွန်တော်ကလူငယ်တွေအတွက်ဆိုရင်ပေးကြတဲ့အနာဂတ်ပေးဖို့လိုတယ်ဟုတ်သူငယ်တွေတော့ကဟိုမပေးကြမီးရာတွေချက်ပြောနေတဲ့အသိစုံကြီးပေးကြတဲ့အနာဂတ်ပေးဖို့လိုတယ်အဲ့တော့ကျွန်တော်တို့လူငယ်တွေရဲ့လူဝတ်ချက်ကဘာလဲကျွန်တော်သိရအောင်ကျွန်တော်တို့လူငယ်တွေကအခုအခြေခံပညာပြီးသွားကြတယ်ထက်တန်းအောင်သွားတယ်ဟုတ်ကျွန်တော်လူခလာဆယ်တန်းအောင်သွားတယ်ထက်တန်းအောင်သွားတယ်အခုတက္ကသိုလ်ဝင်တယ်လို့ခေါ်တာပေါ့အောင်သွားတယ်တချို့တက္ကသိုလ်တက်ကြတယ်တချို့တက္ကသိုလ်မတက်ကြဘူးတက္ကသိုလ်တက်တဲ့အချိန်မှာလည်းကိုယ်အမှတ်ပေါ်မူတည်ပြီးရတဲ့ဘာသာရပ်ကိုတက်လိုက်ကြတာပဲတချို့ကျလည်းရိုးရိုးမီချာနဲ့ပွဲရပါတယ်အဲ့တချို့ကြလဲဆောင်းဒီအင်ဂျင်နီယာတွေဖြစ်သွားတာပေါ့ဒါပေမဲ့အဲ့ဒီမှာသူတို့တကယ်အတမီဝမ်းကြောင်းလုပ်တော့အဲ့ဒါနဲ့လုပ်ရလာပေါ့ဒါကျွန်တော်စဉ်းစားဖို့ကောင်းတယ်တကယ်အတမီဝမ်းကြောင်းလုပ်တော့အဲ့ဒါနဲ့မလုပ်ကြဘူးအဲ့ဖြစ်ချင်တာတွေဖြစ်ကြတော့ဟောဝါးရငါကိုကိုပြင်ထားတဲ့ဟာနဲ့အခုရဲ့အတမီဝမ်းကြောင်းတွေကလုံးဝမတူဘူးတမီးတွေဖြစ်ကြတယ်ဖြစ်ကြတယ်အဲ့လိုဖြစ်တဲ့ဟာရဲ့ကြားအလင်မှာကျွန်တော်တို့ကလူငယ်တွေအတွက်သူတို့စိတ်ဝင်စားရတယ်လိလာကိုရတယ်အတူစိတ်ဝင်စားရတယ်ကတက်တူကြီးတက်တာဟုတ်ချင်မဟုတ်မယ်ကြားမှာတခြားအကြောင်းတွေရှိတယ်နဲ့ပေါ့ကျွန်တော်စဉ်းစားတော့ vocational training school မျိုးတွေစဉ်းစားတော့သူကဟိုတယ်လုပ်ငန်းစိတ်ဝင်စားလာဒါဆိုဟိုတယ်လုပ်ငန်းကိုသင်ပြီးတဲ့ vocational training school တော့သင်ပေါ့ပြီးရင်သူ life ကို hotel life သူယူမှာပေါ့ဒါမှမဟုတ်သူကပန်းမြင့်ကြီးတစ်ခွပန်းမြင့်စိုက်တာလို့ပန်းမြင့်ကြီးစိုက်တာလို့ဝါနာပါလာအဲ့ဒါဆိုအဲ့ဒီက vocational training school တော့ပေါ့ဒါမှမဟုတ်တော့ computer ဝါနာပါလာ computer နဲ့ဆိုင်တဲ့ဒီပလိုမာတွေပါပြီးတဲ့တန်းတန်းကြောင်းမျိုးတွေသူသွားလို့ရတယ်ပေါ့ဒီတက်တူတစ်ခုမှာနှစ်ကာလတစ်ခုပေးပြီးတော့ဝေးယူဖို့အတွက်အဆင်မပြေနိုင်တဲ့လူငယ်တွေဆိုရင်အလေကောင်းကနေအဲ့လိုမျိုးပေါ့သူတို့ရဲ့အတမေးဝမ်းကြောင်းလုပ်နိုင်တဲ့တန်းတန်းမျိုးတွေကစီစဉ်ပေးမယ်ဆိုရင်သူတို့အလုပ်ကိုင်တော့ပို့ပြီးတော့အမှားကြက်ရှိမှာကျွန်တော်ပဲကြည့်ပေါ့ကျွန်တော်ဆယ်တန်းအောင်တယ်ဆယ်တန်းအောင်တော့ကျွန်တော် KMP မှာကွန်ပျူတာတော့တက်တယ်တန်းတန်းတက်ပြီးတော့အဲ့ဒီမှာပဲကျွန်တော်အလုပ်ပြန်ဝင်ကျွန်တော်မှန်းသာတာကျွန်တော်ကျွန်တော် ID တမဖြစ်မယ်လို့ပဲမှန်းသာတယ်အဲ့မဲ့အဲ့ဒီမှာဖြစ်ခဲ့လာတော့မဖြစ်ခဲ့ဘောဘဝအမျိုးစုံကြောင်းမှာနော်ကျွန်တော်ကုမ္ပဏီရောက်တယ်နောက်ကျတော့ကျွန်တော်ဘဏ်အောင်ရောက်တယ်အခုကျတော့ကျွန်တော်အစိုးရဝန်ထမ်းဖြစ်သွားတယ်အခုရေကောက်ပွဲဝင်နေရပြီတော်တော်ကိုယ်စားလှယ်ဖြစ်တော်မယ်ပေါ့ငကူကြီးရတာနဲ့တော့မတူဘူးဘဝတွေကတော့ကြောင်းတက်တယ်ဒါပေမဲ့
ယူရင်းစရာကောင်းကောင်းမွန်မွန်တစ်ခုရှိခဲ့မယ်ဆိုရင်ရွေးချယ်ခွင့်သာရခဲ့မယ်ဆိုရင်အဲ့ဒီလမ်းကြောင်းကိုလူငယ်တွေကကြားနေဖြတ်ပြီးတော့လိုက်တင်တာပေါ့အဲ့ဒါလိုလမ်းနိုင်ဖို့တဲ့သူတို့အခွင့်အလမ်းကပတ်စံရှိမှတက်ကတူကြီးတက်နိုင်မှာမဟုတ်ပဲねဒီအလေကောင်ကနေပြီးတော့ vocational training school တို့ဟာမျိုးကြီးများများတင်ပေးမယ်ကျွန်တော်ခေါ်တော့မြန်မာတော့တမင်းဝမ်းကြောင်းပညာတန်းကြောင်းနေပေါ့နော်သူ့ရဲ့တမင်းဝမ်းကြောင်းတဲ့လိုအပ်တဲ့ပညာကိုတင်နိုင်တာအဲ့ကျွန်တော်ပြီးတဲ့ပုံမှာအနေပါတယ် engineer ဘာသာရပ်လည်းရှိနိုင်တယ်စီဝါနဲ့ဆိုင်တဲ့ဘာသာရပ်လည်းရှိနိုင်တယ်အကြီးဆွဲတာလည်းဖြစ်နိုင်တယ်လက်ခုပစ္စည်းထုတ်တာလည်းဖြစ်နိုင်တယ်တမောင်းမွေဖန်နီချာတွေထုတ်တာလည်းဖြစ်နိုင်တယ်စသဖြင့်ပေါ့လေအဲ့လိုဆိုင်ရာတန်းလေးတွေဒါတိုးတိုးတက်စီစဉ်ပြီးနိုင်မယ်ဆိုရင်နောက်ဆက်တွဲအလုပ်ကင်ခက်တော့အလုပ်ကတွေပါပဲဒါမျိုးလေးကျွန်တော်တို့ဖြစ်စေခြင်းအဲ့ကျွန်တော်တို့အခုစဉ်းစားထားတာနောက်ပိုင်းတွေမှာဒီအခြေခံပညာတက်တဲ့လူတွေအခြေခံပညာပြီးသွားရင်ဆက်တက်เสียတက်တူတွေသွားနိုင်တက်တူတွေသွားတက်တူတွေမသွားနိုင်တဲ့လူသားစားလူငယ်တွေရှိခဲ့မယ်ဆိုရင်တို့တို့အတွက် vocational training school တွေလုပ်ပေးခြင်းနဲ့ပြီးရင်အလုပ်ကင်ခွင့်လမ်းတို့တို့ချိန်ပေးခြင်းနဲ့နောက်ခု COVID ဖြစ်တဲ့အခါကျတော့တချို့စိတ်ယုံအတွက်ဝင်ပြေးကြတာရှိဒါပေမဲ့အားလုံးပြေးသွားတော့မဟုတ်တချို့ပြေးတော့အဲ့ကျွန်တော်တို့အခုမြန်မာနိုင်ငံယင်းနိမ့်မြန်မာကွန်မရှင်နေရောကျွန်တော်ရန်ကုန်တိုင်းဆိုရင်ရန်ကုန်တိုင်းယင်းနိမ့်မြန်မာကွန်မရှင်နေရောတောက်ဆောင်ယင်းနိမ့်မြန်မာမျိုးတွေခွင့်ပြုပေးနေဒီ COVID ကာလမှာကျွန်တော်တို့အစည်းအဝေးတောက်ဆောင်နောက်ပတ်တစ်ခါထိုင်ပြီးခွင့်ပြုပေးနေအဲ့ဒီလုပ်ငန်းအသစ်တွေပေါ်လာမှာပေါ်လာရင်ခုနကဒီဘက်ဆက်ရုံကအလုပ်ပြုတ်လာတဲ့လူကဟိုဘက်ဆက်ရုံကအလုပ်ပြင်ရမှာပဲအဲ့ကျွန်တော်အဲ့ပုံစံမျိုးသဘောထားတယ်ကျွန်တော်တို့ရပ်မထားဘူးမလား COVID ကအရင်အရေးကြီးလို့ COVID တစ်ခုပဲလုပ်မယ်ကျွန်တော်လည်းအားလုံးရပ်မယ်ဆိုတော့ကျွန်တော်မလုပ်ဘူးအရေးကြီးတဲ့ COVID ကိုလည်းလုပ်နေတယ်ကာဝေးကိစ္စလည်းလုပ်တယ်၊ဥပဒေကိစ္စလည်းလုပ်ပြီးတယ်။အဲလိုပဲနောက်ဆက်တဲ့အလုပ်ကံခွင့်လမ်းရဖို့အတွက်ယင်းနည်းမျိုးနဲ့လည်းကိစ္စကိုလည်းကျွန်တော်လုပ်ပြီးနေတယ်။အဲလူငယ်တွေကအဲ့ဒီအလုပ်ငန်းတွေမှာအလုပ်ကံခွင့်လမ်းတွေရလာမှာပေါ့။ဒါပေမဲ့တစ်ဖက်ကတော့သူတို့မမိရမှာကသူတို့အမြဲတမ်းလိလာနေဖို့လိုတယ်။သူတို့အမြဲတမ်းလိလာနေမှသာဒီအလုပ်ကံတွေပေါ်လာဒီအလုပ်ကံတွေကအမှန်ကျဖြစ်တဲ့လူပေါ့။ဒီအလုပ်ကံမှာတကယ်အလုပ်ကောင်းအောင်လုပ်နိုင်တဲ့လူပေါ့။ဒါမျိုးဖြစ်သွားမှာပေါ့။ကျွန်တော်တို့ကြိုးစားစီချင်တာပေါ့။သူတို့ကြိုးစားအစိုးရကအစိုးရလူပေးတဲ့နာလုပ်ပေးမယ်။ကျွန်တော်တို့တော်တော်လေးရောက်သွားရင်တော်တော်လေးရတယ်လေကျွန်တော်တို့တော်တော်တွေမိကုန်းနေပေးပေးမယ်အစိုးရအစိုးရတင်ပြီးတိုက်တွန်းပေးမယ်တော်တော်တွေအခွင့်အလမ်းတွေကျွန်တော်ဖန်တီးပေးမယ်အဲ့ဆိုသူတို့ကပဲဒီနိုင်ငံကြီးကိုဆက်သွားမှာလေကျွန်တော်တို့အသက်ခွေးရောင်ကျွန်တော်တို့ကနေခဲ့ရတာမရှိတော့သူတို့ကဆက်သွားအဲ့နောက်ဆက်သွားမယ်ဆက်သွားမယ်လူတိုင်းကိုပူတော်တဲ့တည်ဖြစ်အောင်လုပ်ပေးခဲ့ဖို့လိုတယ်ဒါမှသူများနိုင်ငံတွေကိုကျွန်တော်တို့ကပခုံးချင်းရှင်နိုင်တဲ့အချိန်ကြီးရောက်ပါတော့မျိုးဆက်ကတက်ဆက်ပြီးတက်ဆက်ပူပူညံ့သွားတယ်ဆိုရင်ဘယ်လိုလုပ်သူများကပခုံးချင်းရှင်မလဲအတူတူညဘကုန်းကြီးစီရင်ကျွန်တော်တို့ပူပူတော်တဲ့လူတွေဖြစ်လာဖို့အတွက်လက်ရှိတာဝန်ယူထားတဲ့လူတွေလက်ရှိလူကြီးဖြစ်နေတဲ့လူတွေကပို့ပြီးတော့အလုပ်လုပ်ပေးရတယ်တိုးတိုးတက်အခုပြောတော့ကြတော့ကျွန်တော်ခံစားရတာပေါ့နော်ကျွန်တော်တို့လူငယ်တွေအနေနဲ့ကကျွန်တော်တို့ရှောက်လန်းကျင်တဲ့ professional ပေါ့နော်ကိုလှုပ်ကျင်တဲ့အလုပ်တစ်ခုပေါ်မှာအခြေခံအုံမြင့်ပညာရပ်ကနေစပြီးတော့တေချာလေ့လာတက်မြောက်သင်ကြားပြီးတော့အဲ့ဒီအလုံးနဲ့ပတ်သက်ပြီးအရေးချင်းတစ်ခုရှိနေတဲ့လူတယောက်ဖြစ်အောင်အစဉ်သင့်ရှိနေဖို့တော့လိုလိမ့်မယ်လို့ခံစားရပါတယ်။အဲ့လိုဖြစ်လာရင်အဲ့ဒီကနေတစ်ဆင့်ကျွန်တော်တို့ရဲ့အခုမဲပေးရင်ဘယ်လိုပေးရလဲအဲ့ဒီနိုင်ငံရေးအပိုင်းတွေလည်းကျွန်တော်တို့ကဆက်ဆက်ပြီးတော့တွေးနိုင်ပြီးတော့ပဲဘာလို့လဲဆိုတော့ကိုယ့်အလုံးနဲ့ဆက်ဆက်ပြီးတော့ဒီနိုင်ငံရေးကငါအလုံးနဲ့ဆက်ဆက်နေပါလားဆိုတော့သဘောပေါက်သွားရင်နိုင်ငံရေးကိုလည်းအလိုလိုစိတ်ဝင်စားလာမှာပေါ့နော်။အဲ့တော့အခုကျွန်တော်တို့နောက်တစ်ခုကတော့ကိုယ်ဟိုဒီကြားထဲမှာပေါ့နော်အခုအနေနဲ့ဒီဟိုနိုင်ငံကြီးဖြတ်တန်းမှုမကြီးမားဘူးဆိုပြီးဝေဖန်မှုတွေလည်းရှိတယ်ပြီးတော့အခုတာဝန်ယူထားတဲ့အလုပ်တွေຢာတို့တွေလည်းရှိနေတယ်အဲ့တော့အဲ့ဒီဝေဖန်မှုတွေပုံမှာအခုဝင်ပြိုင်တဲ့အချိန်မှာပေါ့နော်ကိုလွတ်တော်ကိုယ်စားလှယ်လောင်းတယောက်နေဝင်ပြိုင်တဲ့အချိန်မှာအဲ့ဒီဝေဖန်မှုတွေအတွက်အခုဘယ်လိုမျိုးတုံ့ပြန်ခြင်းလဲကျွန်တော်သိရသလောက်အခုဟိုရန်ကုန်တိုင်းဝင်ကြီးဖြစ်နေလဲဒီဘက်စားရပေါ့နော်အဲ့လိုရာထူးကြီးမှတစ်ခုအနေနဲ့ရေပန်းစားတော့ကြတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့အခုရဲ့တုံ့ပြန်မှုလို့ကျွန်တော်သိချင်ပါတယ်ဘူးမြန်မာနိုင်ငံရဲ့နိုင်ငံရေးဖြတ်တန်းမှုအရှိရဲ့ဗျဟုတ်ကဲ့ကျွန်တော်တို့ music light တော့ကြတော့လွတ်လပ်ရေးအတွက်အရင်ကတော့တက္ကသိုလ်ငယ်တဲ့ပုဂ္ဂိုလ်တွေရှိတယ်ပခင်းနေရှိခဲ့တော့ဟုတ်ကဲ့ပခင်းနေခဲ့ပေါ့နောက်ပခင်းနေရတဲ့လွတ်လပ်ရေးအောင်ယူပြီးခဲ့တော့မှ CEO ခဲ့အဲ့နောက်မှာတခါလွတ်လပ်ရေးရလာတဲ့ခါကျတော့ passport ပါအစပ်လာဝင်နေမွေးပါစပ်လာနဲ့ပေါင်းနေမပေါင်းဆက်ပြစမ်းနေလို့အစပ်လာနဲ့ပူပေါင်းလုပ်တဲ့လူတွေကနိုင်ငံသမားတွေဖြစ်လာတယ်ပေါ့အဲပါစပ်လာနဲ့ဆက်ကျင်တဲ့လူတွေကနိုင်ငံသမားမဟုတ်တဲ့အောင်ကြီးတာတွေခံရတော့ဒါပေမဲ့ကေရအရိကမှာပဲတခြားပါတီတွေအများကြီးရှိတယ်ပေါ့အဲ့ဒါကမြန်မာနိုင်ငံသမားမှာတခြားပါခဲ့တဲ့မမဘီကွန်မြူနစ်ပါတီလိုပါတီမျိုးတွေရှိခဲ့တယ်ဒီပါတီဝင်တွေကလည်းနိုင်ငံသမားတွေပဲဒါအရိခက်တစ်ခက်ပေါ့
ဒီမှာတခါကျွန်တော်တို့အာဏာသိမ်းခံတဲ့အခါကျတော့အဲ့ဒီခေတ်နောက်ပိုင်းမှာစစ်မှတ်ပြမှုတွေအရေးခေတ်တွေစတိုင်ဖြစ်ခဲ့တာပေါ့60နှစ်အာဏာသိမ်းပြီးနောက်ပိုင်းမှာဖြစ်ခဲ့တဲ့အရေးခေတ်မောင်းမနေဘူးအဲ့ဖြစ်ခဲ့တဲ့အရေးခေတ်တွေကိုအရေးခေတ်လိုက်ပြောကြတာပေါ့နော်ကိုကူကူပြောကြတာပေါ့အဲသူကတော့60နှစ်အာဏာသိမ်းတဲ့အချိန်မှာစစ်မှတ်ပြခဲ့တဲ့ကျောင်းသားတွေအဲတချို့မဟုတ်ဘူးကျွန်တော်တို့က64လောက်မှပြတာအဲဒါပေမဲ့သူက56မှပြတာသူက58မှပြတာသူက88မှပြတာအစသဖြင့်ညူဇလိုက်ညူဇလိုက်နိုင်ငံညူဇလိုက်ရှိကြတာဒီပုံကိုဒီရဲ့ news light ပေးဆက်မှုကြောင့်ကျွန်တော်တို့အခုချိန်မျိုးရောက်ကြတာ။ဒါကြောင့်ကျွန်တော်ကနိုင်ငံရေးအချိန်မှာလို့ပြောလိုက်ရင်ခေတ်အလျောက်ကိုခေတ်မှာကိုတောင်ဝင်ကြီးခဲ့တဲ့ပုံကိုအားလုံးကိုကျွန်တော်တို့လေ့စားမယ်။သူတို့ရဲ့အချိန်မှာကိုလေ့စားမယ်။သူတို့နဲ့ကျွန်တော်တို့ကအလုပ်တွဲလုပ်နိုင်ရမယ်။ပြီးသူတို့ရဲ့ဦးဆောင်မှုကိုလည်းကျွန်တော်လိုက်နိုင်ရမယ်။ကျွန်တော်ကထောင်ကွန်ဆန့်နာမှာမွေးတယ်။ကစားနာမှာမွေးတဲ့အခါကျတော့88မှာကျွန်တော်ခုနှစ်တန်းပဲရှိတယ်။ဟုတ်ကိုပြောတာကျွန်တော်ခုကြီးရကိုမှတော်တော်ငင်ငယ်ပေါ့ခုနှစ်တန်းမှာတော်တော်ငင်ငယ်တော်တော်ငင်ငယ်ဆိုကျွန်တော်လည်းအကောင့်သေးရအကောင့်သေးတဲ့အခါကျတကယ်ကလေးလူဖြစ်တခြားကျောင်းသားထွားတဲ့ကျောင်းသားတွေခုနှစ်တန်းမှာဆန္ဒပြတဲ့အချိန်မှာကျွန်တော်ဆန္ဒပြတဲ့အချိန်မဟုတ်အကောင့်တော်တော်သေးသေးပေါ့အကောင့်တော်တော်သေးသေးကိုအိမ်မှာပဲနေရတာပေါ့ဆန္ဒမပြဘူးတိုက်လည်းမရဘူးအိမ်မှာအဖေနဲ့အမေနဲ့ကောက်ကူနေရတာပေါ့တခါကျွန်တော်တက်တူတက်တော့96တစ်ခေါက်ဖြစ်တယ်98တစ်ခေါက်ဖြစ်တယ်အဲ့ဖြစ်တဲ့အခါတွေမှာလေအဲ့တက်တူအရင်ခင်းနေမှာကျွန်တော်မပါခဲ့ရဘူး။ဘာလို့မပါခဲ့ရလဲ။ဘာလို့မပါခဲ့ရလဲကျွန်တော်မသိဘူး။ဘာကြောင့်လဲဆိုတော့ဆန္ဒပြတဲ့အချိန်တွေမှာဆန္ဒပြတဲ့အနားတွေမှာကျွန်တော်မရှိတယ်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ဆယ်တန်းအောင်တွေကကျွန်တော်အလွတ်လွတ်နေရတာ။ဆယ်တန်းအောင်တွေကကျွန်တော်အလွတ်လွတ်ခဲ့တယ်။တက်တူ first year စတဲ့တည်းကကျွန်တော်ပတ်စံနဲ့ကျွန်တော်ကြောင်းတက်တယ်။ကျွန်တော်အလွတ်လွတ်တယ်။ကျွန်တော်ပတ်စံနဲ့ကျွန်တော်ကြောင်းတက်တယ်။တောက်လျှောက်နေခဲ့တယ်။ဒုတိယနှစ်ကျော်လာတဲ့နောက်ပိုင်းမှာကျွန်တော်အိမ်ကိုပြန်ထောက်ပံ့နေရတယ်။အိမ်မှာကျွန်တော်အောက်မှာကျွန်တော်ညီမတယောက်ရှိတယ်ညီတယောက်ရှိတယ်ဒါကျွန်တော်အဖေရှိတယ်ပေါ့နော်မိအားဆုံးသွားပြီဆိုတော့အဲ့ပုံစံမျိုးနဲ့ကျွန်တော်ဘဝကိုဖျက်တဲ့အချိန်မှာကျွန်တော်တကအလွတ်ကမသွားဘူးညီအောင်အဲ့အလွတ်ကရတဲ့ပတ်စံတွေကသမင်းစားအလွတ်ကထက်သွားတယ်တက်သွားတယ်ဈာမရအောင်ပြေးပြေးပြေးတက်ရတယ်ပေါ့နော်တက်သွားတယ်ပြေးတက်ဆိုတော့တခါလေးဆန္ဒပြရတယ်လို့အတန်ကြားတဲ့အချိန်မှာကိုယ်အကြောင်းမှမရှိဘူးအဲ့ဒါကအကြောင်းပိတ်မမှန်အဲ့တော့ကျောင်းမှမှလည်းဆိုအလုပ်ကိုပိုဦးစားပေးရတော့ကျောင်းကညတော့ဖြစ်တော့ဗျာဟိုပရတီကယ်ဆိုတော့လောက်တော့တက်တာပေါ့ကျန်တဲ့အချိန်ကကျောင်းပြေးနေတာပေါ့ဟုတ်တယ်ပြောရအဲ့လိုမျိုးဖြစ်တဲ့အခါကျတော့တကယ်ကျောင်းကကျွန်တော်တို့ရဲ့ချင်းအပိုင်းဝိုင်းအဲ့လိုမျိုးရှိတယ်မရှိတဲ့အခါကျတော့ဆန္ဒပြမယ့်အုပ်စုတွေတော့တူတိုင်မျိုးဆန္ဒပြတဲ့အချိန်မှာကိုမပါဘူးအဲ့လိုဆိုရမှာပေါ့ဒါဖြစ်ခဲ့တဲ့ကိစ္စတွေပေါ့အဲ့နောက်တစ်ခါတစ်ခေါက်စံမှုတက်သူမှာဆန္ဒပြကြတဲ့အခါကျတော့စံမှုတက်သူကျောင်းသားတွေထဲမှာကျွန်တော်တို့ရဲ့ချင်းတွေပါသူတို့ဟန်ခံသူတို့ဥထမန်ဒီမှာဖမ်းသွားတယ်ဖမ်းသွားဒုတိယနေ့မှာကျန်တဲ့တကယ်ချင်းတွေကျွန်တော်လာခေါ်ပြီးကျွန်တော်စံမှုတက်သူတွေကိုရောက်တယ်အဲ့ဒီကတော့စိတ်ဆုံးပြလိုက်ပြီအားလုံးဆန္ဒပြတော့မယ်ပေါ့အဲဝင်သွားတော့ဒါပေမဲ့ကျောင်းထဲရောက်ပြီးတော့ကျွန်တော်ကျောင်းသားတွေစုနေတဲ့အချိန်မှာပဲသူကဆန္ဒမပြရနဲ့ဘူးခဏဆောင်ဘူးမနေ့ကဖမ်းသွားတဲ့ကျောင်းသားတွေပြန်လွတ်ပြေးမယ်ပေါ့ကျွန်တော်ဆောင်အဲတောင်းဒီခဏပြောတယ်တကယ်ကျောင်းသားတွေညနေကျတော့လွတ်ပြေးတယ်ပြန်အောင်လာကြတော့ပြန်အောင်လာကြတော့အဲ့ဒီမှာသူဒီစံမှုတက်သူကျောင်းသားတွေမိန့်ခွန်းပြောကြတော့သူအတွေ့အကြုံတွေပေါ့မနေ့ကသူတို့ဘယ်လိုဖမ်းသွားလဲပါအဲ့မှာကျောင်းသားကောင်းဆောင်ကပါပြောလဲဆိုတော့ဒီခုလှူရှာမှုကဆက်မှုတက်သူတည်တံလှူရှာမှုဖြစ်ပါတယ်။ဒါကြောင့်တခြားတက်သူကကျောင်းသားတွေမပါပါနဲ့ဆိုပြီးပြောတယ်။ပြောကျွန်တော်တခြားတက်သူကလာတော့เนาะကျွန်တော်ရန်ကုန်တက်သူအနေနဲ့လာတာဆိုတော့မပါပါနဲ့ဆိုကျွန်တော်တို့ကဘာမှဝင်မပါဘူးပေးရမယ်ထိုင်ကြည့်နေတော့သူတို့ပြောတာဒီလက်ကုပ်တီးပြီးတော့ကျွန်တော်တို့ပြန်သွားကြတော့ဒါပေမဲ့နောက်ပြီးမှာဆက်မှုတက်သူကြီးမှာဆက်ပြီးတော့ဒီအရေးခင်နေစမ်းတဲ့အဖြစ်တော့ကျွန်တော်တို့မပါတော့ပြန်အောင်ဖြစ်သွားတော့ကျဆက်တက်ဖြစ်မလို့အကြောင်းကြောင်းကြောင်းကျွန်တော်အသက်မှာဖြစ်ခဲ့တဲ့အရေးခင်ဒီမှာလဲကျွန်တော်မပါခဲ့ပါကြရအဲ့နိုင်ငံရေးအချိန်မှာမရှိဘူးလို့ပြောရင်ဟုတ်တယ်မရှိဘူးကျွန်တော်ကနိုင်ငံရေးအချိန်မှာမရှိဘူးဘယ်နိုင်ငံရေးကိုမှကျွန်တော်မဖြတ်သန်းခဲ့ရအောင်အဲ့လိုပဲခုနကစံနာပြမှုတွေမှာမပါတဲ့အတွက်လည်းကျွန်တော်တစ်ခါမှဖမ်းခံရဘူးဖမ်းဆီးသိမ်းသိမ်းခံရတဲ့အချိန်မှာလည်းကျွန်တော်မပါဘူးနိုင်ငံရေးအချိန်မှာလည်းကျွန်တော်မှမရှိဘူးအဲ့ဒါကကျွန်တော်မိဘကအာမန်လက်လုပ်လက်စားတာမန်ကုန်တဲ့မျိုးမျိုးပဲဆိုတော့ကျွန်တော်မိဘတွေလည်းနိုင်ငံရေးမျိုးတွေမဟုတ်နိုင်ငံရေးသမားတွေမဟုတ်ဘူးပေါ့တော့တိတ်မထင်ရှားဘူးအဲ့ဒီကမှလည်းကျွန်တော်ကဘာမှအရှိန်မရှိဘူးကျွန်တော်ကမှရှိတာတခုပဲကျွန်တော်ငြင်းရဲစာဖတ်တယ်အစာအကုန်လုံးဖတ်တယ်တကြီးဦးစာသူလည်းဖတ်တယ်ငငင်းစာသူလည်းဖတ်တယ်ကြာတာတွေတုတာတွေကျွန်တော်အကုန်ဖတ်တယ်အဲ့ကျွန်တော်ကစာဖတ်ထားတဲ့အခန်းကြီးပဲရှိတယ်ငငင်းနဲ့ပတ်သက်ရင်ကျွန်တော်ဘာသိလဲဆိုကျွန်တော်စာဖတ်ထားတဲ့အခန်းရှိတယ်တမိုင်းစာသူကျွန်တော်ဖတ်ထားတဲ့အတွက်မြန်မာနိုင်ငံတမိုင်းနဲ့ပတ်သက်လို့ကျွန်တော်သိတဲ့အချက်လေးကြီးရှိတယ်အဲ့ကနိုင်ငံရဲ့အုပ်ချုပ်တဲ့အစိုးရရဲ့အကြောင်းကိုလေ့လာရတဲ့အတွက်အစိုးရလေးဆိုတာဘာလဲဆိုတော့ကျွန်တော်သိတယ်။ကောင်းတယ်ဆိုကျွန်တော်သိတယ်မကောင်းတယ်ဆိုသိတယ်။ပြီးတော့ပြီးခဲ့တဲ့ခေတ်ကြီးတစ်ခေတ်လုံးမှာဒီနိုင်ငံကလူတွေနဲ့အတူတူဒုက္ခတွေကိုအတူတူခံရတာ။အဲ့ဒါဘာမကောင်းဘူးဆိုတာလည်းကျွန်တော်သိတယ်။ဆိုတော့ကျွန်တော်အဲ့ဒီအခခံနေပဲအမျိုးသားစုစုဖွဲ့ချက်ကိုထောက်ခံတာ။ကျွန်တော်တာမီးတွေကျွန်တော်ခံရတဲ့ဒုက္ခတွေမခံစားရစီဘူး
ကျွန်တော်သားသမီးတွေဒီနိုင်ငံမှာတန်းသူညီများအခွင့်အရေးရအောင်ဘုသူသားသမီးမလို့ဆိုရင်အခွင့်ပြုရစရာမရှိတော့ဘူးเนาะအားလုံးတန်းသူညီများဆိုရင်ဘုသူသားသမီးဖြစ်တူတူပဲဒါမျိုးကျွန်တော်ဖြစ်စေချင်တာအဲ့လိုဖြစ်စေချင်တဲ့စိတ်နဲ့အမျိုးသားသမီးစုဖွဲ့ချုပ်ကိုထောက်ခံတယ်အဲ့လိုဖြစ်စေခြင်းနဲ့စိတ်နဲ့အမျိုးသားဒီမစီဖွဲ့ချုပ်ရဲ့အလုပ်တွေကိုဝင်လုပ်တယ်အဲ့လိုလုပ်ရင်းနဲ့ပဲအခုလိုမျိုးတောင်းပေးခံလို့ကျွန်တော်တောင်းယူရတယ်ဒါပေမဲ့ဒီကောက်ကိုဝင်တော့မယ်တော်တော်လေးဝင်ရတော့မယ်ဆိုရင်တော့အဲ့လောက်နဲ့မလုံတော့ဘူးတော်တော်လေးဝင်တော့မယ်ဆိုရင်တော့ဘဝကတခါလေးကိုပြီးခဲ့တဲ့ဘဝကိုပြန်ကြည့်ခဲ့မှရတော့မယ်ပေါ့အခုချိန်မှာတော့ကျွန်တော်စိတ်ထဲမှာပိုင်းပြတ်ထားတာကနိုင်ငံရေးသမားပဲတော်တော်မယ်နိုင်ငံရေးလမ်းကြောင်းကိုသွားနေပြီဒါကြောင့်ခုမှနိုင်ငံရေးအချိန်ဝါလည်းမရှိဘူးနိုင်ငံရေးသမိုင်းလည်းမရှိဘူးနိုင်ငံရေးညွှန်ညွှန်လည်းမရှိဘူးအဲ့ခုချိန်ကစပြီးတော့ရှေ့ကဂုံတိတ်ခါရှိတဲ့နိုင်ငံရေးသမားတွေကိုနမူနာယူပြီးတော့သူတို့ရဲ့နောက်ကနေနောက်လိုက်ကောင်းဖြစ်ကိုလိုက်ရမှာပေါ့နောက်သူတို့လှမ်းခဲ့တဲ့ခြေလှမ်းတွေတိုင်းကိုလှမ်းရမှာပေါ့သူတို့မလွတ်ခဲ့တဲ့မလွတ်တဲ့မလွတ်ထိုက်တဲ့အလုပ်တွေကိုကိုလည်းမလုပ်ဘူးပေါ့ဒီလိုစိတ်ကိုဖြတ်လိုက်ရတော့အဲ့လိုဖြတ်ပြီးတော့ဒီနိုင်ငံရေးတော့ပါလေမှာနိုင်ငံရေးလုပ်မယ်လို့ဟိုကစိတ်ကဆုံးဖြတ်ထားပြီးပြီကိုကိုလည်းယတိပြဖြတ်ချထားပြီးပြီနောက်အသက်ကလည်း55နှစ်လောက်ဖြစ်နေပြီဆိုတော့တိတ်အများကြီးလည်းနေရတော့မှာမဟုတ်နော်အဲ့နောက်ပိုင်းပေါ်ရမှာတော့နိုင်ငံရေးလောကမှာပဲကိုယ်တောင်းပန်ပြီးတောင်းပန်ပြီးတဲ့အားတွေကိုအခြေပြုထမ်းဆောင်မယ်နောက်ကရှေ့ကခေါင်းဆောင်တွေရဲ့နောက်ကိုလုံးဝတွေ့ဖယ်သွားတာမျိုးမဖြစ်ဘူးနောက်လိုက်ကောင်းဖြစ်အောင်ကြိုးစားမယ်ကို့ကိုပေးထားတဲ့တောင်းပန်တွေအပြင်ဒီနိုင်ငံအတွက်လုံတဲ့လုံထိုက်တာတွေအားလုံးကိုလုပ်ရမယ်အဲ့လိုလုံတဲ့လုံထိုက်တာတွေအားလုံးကိုလုပ်တဲ့အချိန်မှာလေကို့အတွက်အခွင့်အရေးနဲ့တိုင်းပြည်မှာရှိတဲ့ကျန်တဲ့ပြည်သူတွေရဲ့အခွင့်အရေးဆိုရင်တော့ပြည်သူအခွင့်အရေးကိုဦးစားပေးရမှာပေါ့အဲ့ကို့အတွက်အခွင့်အရေးတွေကို့အတွက်ကိုချိုးစီပေါ့ကိုချိုးတော့မဲ့ကိစ္စတွေအားလုံးကိုတော့ကျဲရမယ်ရှော့ရမယ်အဲ့ဒီလိုပဲကျွန်တော်ခံကြတယ်အဲ့လိုပဲနိုင်ငံရေးသိပ္ပံနဲ့ပတ်သက်လို့လည်းကိုမသိတာလေဆိုရင်ရှေ့ရသိတဲ့လူတွေကိုမေးရမှာပေါ့စောင့်တည်ဖတ်ရမှာပေါ့လေ့လာရမှာပေါ့သူတို့ကိုပဲနမူနာယူသူတို့ဆရာပဲတွေ့ယူပြီးတော့ပဲကျွန်တော်တို့ကသွားမှာပေါ့ကျွန်တော်ဆိုကျွန်တော်တို့သိပ္ပံခွာတဲ့မျိုးဆက်ကအနားမှာရှိပြီးသားပေါ့ဒီ1988ကြောင့်ဖြစ်ပေါ်လာတဲ့နိုင်ငံရေးသမားတွေအများကြီးရှိတယ်အဲ့ကအမျိုးသားသမီးစုဖွဲ့ချုပ်ကို1988ကနေစတင်တည်ထောင်ပြီးတော့အခုချိန်ထိဦးဆောင်နေတဲ့ခေါင်းဆောင်တွေကျွန်တော်နားမှာရှိနေသေးတယ်။အထူးသဖြင့်ပြန်ရမှာပေါ့။မကျွန်တော်နေပြီးတော့မှနေခဲ့ရတော့ကတချို့သောရက်တွေမှာဒီတောင်ဆန်းစုကြည်တွေ့ဝင်ရခဲ့တယ်။တောင်ဆန်းစုကြည်ကခေါ်ပြီးတော့အလုပ်တွေခိုင်းနေစကားတွေပြောတယ်ပေါ့။အဲ့လိုစကားတွေပြောတိုင်းမှာတောင်ဆန်းစုကြည်ကအကြောင်းအရာတစ်ခုလေးကိုပြောတာမဟုတ်ဘူး။သူကဘာသာရေးပေါင်းစုံကိုသူကပြောပြတတ်တယ်။အဲ့ကျွန်တော်အဲ့လူမျိုးအခြေအနေဆိုတော့ပြေချမှတ်တယ်။ကျွန်တော်စိတ်ကဒီကြမ်းမှတ်ပြီးကျွန်တော်အဲ့ဒါလေးတချို့ဟာလေးကျွန်တော် Facebook မှာပြန်ရေးပြန်ရေးပြီးအောက်ငါးခင်မှာကျွန်တော်အမြဲတမ်းအဲ့လိုမှတ်ချက်လေးတချို့ထည့်အဲ့ဒါပါလဲဆိုကျွန်တော်ရဲ့တက်သူနည်းရဲ့များဘူးတောင်ဆန်းစုကြည်ကိုသွားတွေ့ရတာကတက်သူတည်းရတယ်လို့ပဲဟိုပညာအများကြီးရတယ်အကြောင်းအရာတစ်ခုကိုသူစဉ်းစားတာအချင်းကပ်တာတော့သူဆုံးဖြတ်တာတော့သူ့ရဲ့တချို့သောအမြင်တွေပေါ့ဟိုကျွန်တော်တို့ကိစ္စတစ်ချက်ကိုကျွန်တော်တို့မြင်တာနဲ့သူမြင်တာနဲ့မှမတူတာရှိအဲ့ဒါဆိုကျွန်တော်ကပြန်လည်လာသူဘာလို့တအားမြင်တာလဲကျွန်တော်ဒီလိုမြင်တယ်၊သူကဒီလိုမြင်တယ်။တကယ်တော့သူမြင်တိုင်းကျွန်တော်လိုက်မမြင်နိုင်ဘူးလေ။မတူဘူး။ချက်ပန်းခဲ့တဲ့ဘဝမတူဘူး၊ပညာရေးချင်းမတူဘူး။အဲ့မတူနိုင်ဘူး။ဒါပေမဲ့သူကလည်းဘာလို့မြင်တာလဲ။ဘာ။ပေချာတော့သူနဲ့ပုံနဲ့ရှင်တော့ကိုကမှားဖို့ကြတဲ့နှုတ်ပုံများတော့ဟုတ်တယ်ကွာ။သူကတော့မှန်တာဟုတ်။အဲ့သူကတော့တော်တော်လုံးမှန်လာတဲ့အခါကျတော့သူရွေးတဲ့လမ်းကိုပေါ်လိုက်ကြည့်ရတော့တချို့ကလည်းနားလည်အောင်လုပ်ရတာပေါ့။အဲ့တခါလေးကလည်းအခွင့်အရေးရခဲ့ရင်တော့မေးရတော့မေးခွင့်ရတော့။ဒါပါဖြစ်လို့လည်းဆိုရင်ရှင်းပြ။အဲ့ဒါကကျွန်တော်ဘဝအတွက်အများကြီးထောက်ကူပြုတာ။အဲ့ကျွန်တော်တော့ရှိရနိုင်ငံသမားအားလုံးလက်ရှိနိုင်ငံလုံးနဲ့ပုံကူအားလုံးနိုင်ငံအချိန်မှရှိတဲ့ပုံကူအားလုံးအဲ့ပုံကူအားလုံးကိုကျွန်တော်ဆရာတင်ပြီးတော့ဒီလောကတွေတော့ခုမှပထမအခြေခံစတင်တာပေါ့ဒါကြောင့်ဝေဖန်ကြရင်ဝေဖန်တဲ့ဟာတွေကျွန်တော်အားလုံးခံယူပါတယ်မှန်လဲမှန်ပါတယ်ကျွန်တော်ကဘာအချိန်မှမရှိပါဘူးเนาะတင်ယူဖို့အတွက်ပဲကျွန်တော်ဝင်လာတာဖြစ်ပါတယ်တစ်ဖက်ကလည်းအလုပ်လုပ်ပြီးချင်းလို့ပဲဝင်လာတာဖြစ်ပါတယ်ဒါဆိုတော့ငြိမ်အောင်ကြည်ကြစေချင်တချို့တွေကဟိုထင်ကြတယ်ຢາກလူချင်းလို့ဝင်လာလို့ထင်ကြတယ်နေလေးကြောင်းမြင်ဖြစ်တယ်ကျွန်တော်ကယာစုရပြီးတော့မှဒီလောကကိုဝင်လာဒီလောကကိုဝင်ပြီးတော့မှကျွန်တော်ယာစုယူမှာမဟုတ်ကျွန်တော်ယာစုအရင်ခံခဲ့တယ်အဲ့ဒီတာဝန်ကြီးယူပြီးတော့မှကျွန်တော်ဒီလောကလေးကိုဝင်ပြီးအခုရုပ်ကွယ်ဝင်တဲ့ဘဝကိုရောက်တာပေါ့ဒါကြောင့်ကျွန်တော်ယာစုလိုချင်လို့ဝင်တာမဟုတ်ပါဘူးကျွန်တော်ပေးရတဲ့တာဝန်ကိုထမ်းဆောင်ဖို့အတွက်ပဲကျွန်တော်ဝင်လာတာဖြစ်ပါတယ်ကိုရှေ့ဆက်လုံးမဲ့လုပ်တွေတွေလည်းညှော်လင့်ပါတယ်ကိုပြီးတော့လေကျွန်တော်ကကျတော့1990ဝေးတဲ့လူပေါ့နော်ဝေးလူဆိုကျွန်တော်ရဲ့ဖြတ်သန်းမှုမှာဟိုခက်ခဲတဲ့ဖြတ်သန်းမှုတွေလည်းကြုံခဲ့ရတယ်အခုလိုခစ်တဲ့စနစ်တဲ့ဖြတ်သန်းရတဲ့အခြေအနေကိုလည်းကြုံတွေ့ရတယ်အဲ့တော့ကြတော့မတူညီတဲ့တန်ဖိုးတွေကိုခံစားမိတယ်ပေါ့နော်ခံစားမိတော့ကြတော့မဲပေးရမယ့်လူငယ်တယောက်အနေနဲ့မဲပေးရမယ်ဆိုတဲ့တောင်းဝင်ကဘယ်လောက်ထိအရေးကြီးလဲဆိုတော့အရာကိုကျွန်တော်လုံးဝယုံကြည်တယ်ခံစားရတယ်ပေါ့နော်ဘယ်လိုအခြေအနေမှာဖြစ်ဖြစ်မဲရပေးဖို့ပေးရမယ်ဒါနိုင်ငံအတွက်
ကိုယ်ကြီးလုံနိုင်တယ်တပတ်တည်းလည်းအတောင်ပဲပေါ့နော်အဲ့တော့မဲမပေးဘူးလို့ပြောနေတဲ့လူငယ်တွေရှိတယ်မဲမပေးခြင်းဘူးလို့ပြောနေတဲ့သူတွေရှိတယ်အဲ့ဒီသူတွေအတွက်ကိုယ့်ရဲ့မြင်လေးကိုသိချင်ပါတယ်ကျွန်တော်တို့ဟိုအစိုးမင်းကြီးတခုရှိတယ်ဟုတ်လူကောင်းကြီးကမဟုတ်ချက်ဘူးဆိုရင်အဲ့ဒီမှာလူစုတွေကဝင်လာပြီးအုပ်ချုပ်ကြနိုင်တယ်ဆိုတော့သဘောတရားအဲ့လိုပဲလူတိုင်းကမဲပြီးတယ်ဆိုတာလူကောင်းကိုယူကြတာပဲအကိုတန်းပြီမှာကိုကိုရှေ့ရနေဦးဆောင်ပြီးသွားမဲ့လူတွေကိုတန်းပြီမှာအစိုးရလုပ်မဲ့ပုဂ္ဂိုလ်တွေဒီထဲမှာလူကောင်းကြီးများများရှိမှာကိုကြီးလည်းတော်တော်မှာပေါ့အဲ့လိုမဟုတ်ဘဲနဲ့ကိုကြီးကအလုပ်နဲ့မဆိုင်ပါဘူးသူ့အတူပြီးသွားမှာပါဒါပေအစိုးရတက်တဲ့ကိုသမီးကိုစားနေတာပဲပေါ့မဲပြီးဆရာမလူပေါင်းဆဲစိတ်မျိုးနဲ့မဲသွားမပေးဘူးဆိုရင်မကောင်းတဲ့သူတွေများအာဏာရသွားခဲ့မကောင်းတဲ့သူတွေများအစိုးရဖြစ်လာခဲ့သူတို့သိသက်တာကိုခံရမှာဒါတမျိုးဆိုအဖြစ်ခံမရဘူးဒါဒီအတွက်လူတိုင်းကမဲပေးဖို့တောင်းရှိတယ်ဘာအတွက်မဲပေးတာလဲဆိုလူကောင်းကိုယူကြတာကိုတောင်းပေးလိုက်တဲ့ပုဂ္ဂိုလ်ကတိုင်းပြည်တဲ့တကယ်လုံးမဲ့ပုဂ္ဂိုလ်တွေကိုတောင်းပေးလိုက်တဲ့ပုဂ္ဂိုလ်တွေကတိုင်းပြည်ရဲ့အနာဂတ်အတွက်အကောင်းဆုံးဟန်တီးပေးနိုင်တဲ့ဂုဏ်သိက္ခာရှိတဲ့ပုဂ္ဂိုလ်တွေကျိုးသားတဲ့ပုဂ္ဂိုလ်တွေဒီလိုပုဂ္ဂိုလ်မျိုးတွေကိုယူရမှာအဲ့ဒါကျွန်တော်ကမဲပေးဖို့ပြရအဲ့တော့ကျွန်တော်မဲပေးခြင်းကတချို့ပြောတာပေါ့နော်မဲပေးခြင်းကဟိုကိုယ့်ရဲ့အခွင့်အရေးပဲသွားမပေးလဲရတယ်သွားပေးလဲရဟုတ်တယ်မဲပေးခြင်းကကိုယ့်ရဲ့အခွင့်အရေးပဲမဲမပေးလို့လည်းကျွန်တော်တို့ဘယ်သူမှကျွန်တော်အပြစ်မတင်ဘူးဒါပေမဲ့မဲမပေးမိလို့လူစိုးတွေတက်အောင်ချုပ်ရင်လည်းဘယ်သူမှအပြစ်မတင်မယ်နဲ့ကုံယုံပြီးခံနိုင်ရှိရတယ်နော်အဲ့ချိန်ကျမှအချစ်တကားဖွင့်ပြီးထွက်ဆဲဖို့မကြိုးစားနဲ့မရတော့ကိုမှမဲမပေးခဲ့မိတာဟုတ်ကိုကမဲပေးမှဖြစ်မှာနောက်တော့မဲပေးရုံနဲ့ပေါ့ဘူးလူငယ်ကနိုင်ငံရေးစိတ်ဝင်စားရမယ်အခုချင်းကဒုစရဥဆောင်မှာပေါ့တချင်းကဒီတိုင်းပြည်ဒုစရဥဆောင်မှာဖြစ်တဲ့သူတို့ဝမ်းစာကိုသူကြည့်အောင်ဖြည့်ထားအောင်နောက်ကျွန်တော်ကနိုင်ငံရေးသမားဆိုရင်အဲအင်းညားတော့ပေါ့နော်အရင်ခက်ကဒါဟုတ်ရင်လက်လက်ရေးခက်တဲ့ကပြောခဲ့ကြတာပေါ့တခင်ပေါက်စာထောင်ချောက်လာနောက်ပိုင်းခက်တယ်မှာလဲဆစ်ဆွတ်ခက်မှာလဲနိုင်ငံရေးလှုပ်ရင်ထောင်ချကြတာနိုင်ငံရေးသမားဆိုတာထောင်နှခမ်းမှာလမ်းလျှောက်နေတဲ့လူတွေတမ်းမြင့်နေကြတာအဲ့တော့နိုင်ငံရေးသမားဆိုရင်လက်ပြီးတမောင်တန်းပြီးတော့အန်ဒီချိန်ထားတဲ့လူတွေပဲမြင်ကြတာဒါပေမဲ့ကျွန်တော်တို့ခုစနစ်ကပြည်ပချင်းကျွန်တော်ပြောင်းလာပြီဒီအခြေအနေကိုကျွန်တော်ရောက်နေပြီကျွန်တော်တို့လိုချင်တဲ့ဒီမူစီတော့မဟုတ်သေးဘူးဒါပေမဲ့ကျွန်တော်တမတ်ရောက်ဒီမူစီတော့ကျွန်တော်ဖြစ်နေပြီပေါ့နော်ဒီမူစီပြည့်လူပြည့်ကင်ပြီပေါ့ကျွန်တော်ဆက်ထိုးစားကြရင်ပြသွားနိုင်အဲဒီအချိန်မှာအားလုံးကဝိုင်းပါပြီလူငယ်တွေကလည်းဝိုင်းပါမဲပေးကြဒီမူစီရှင်သန်မှုဒီမူစီဆက်သွားဖို့ဒီမူစီမှန်ကန်မှုဒါမျိုးတွေကဆက်လုပ်ကြလို့ဒီမူစီအစ်စ်ကျွန်တော်နိုင်ငံရလိုက်ပြီဆိုရင်ပြုံးတည်တဲ့နိုင်ငံသမားတွေအများကြီးတွေ့ကြရပြီအဲကျုံးတယ်ဆိုတော့ခြောက်တော့ကိုယ်စီပဲအဲ့တော့ပါလိလူငယ်တွေကပဲနိုင်ငံသမားကောင်းဆောင်တွေဖြစ်လာကြမှာအဲ့သူတို့ခေတ်ချင်ပြုံးပြီးမဲဆိုတာဖြစ်လာလိမ့်မယ်တခြားနိုင်ငံတွေမှာရွေးကောက်ပွဲတွေပုံနေတက်လာရင်ကျွန်တော်ကြည့်လို့ရတာပဲเนาะဒီအများသောအားဖြင့်တော့ဒီရွေးကောက်ပွဲဝင်တဲ့ပုံစံတွေကပြုံးချိုနှုတ်ဆက်ပြီးသူတို့ရဲ့အလားအသုံးတဲ့ပုံတွေကိုတည်ပြီးရွေးကောက်ပွဲဝင်မဲဆွဲကြတာပဲအဲ့ဒီပုံမျိုးပေါ့အဲ့ဒီခေတ်ကိုကျွန်တော်တို့ရောက်ကိုရောက်သွားအောင်အဲ့လိုပုံပဲနဲ့တစ်ချိန်လုံးကျွန်တော်တို့ကခံစားခဲ့ရတဲ့ကိစ္စတွေမုံကြီးရဲ့ကိစ္စနဲ့လက်သီးလက်မောင်းတန်းပြီးတော့ပဲနိုင်ငံရေးလုပ်နေကြအောင်ဆိုရင်အတိအကျကျွန်တော်တို့ပုံမှာဖိနှိပ်နေတဲ့အိတ်ဆက်နေတဲ့အာနာရှင်တရားကတော့အများကြီးရှိနေသေးတယ်ဆိုတော့ဖြစ်သွားမှာပေါ့ကျွန်တော်အဲ့ခက်ကိုဖြတ်ခဲ့ပြီကျွန်တော်ရှိရကျွန်တော်နောင်တော်ရင်စွစွားအများကြီးကြုံနေပြီကျွန်တော်ကနောက်တစ်ဆက်အဲ့ဒါမပြီးချင်တော့နောက်တစ်ဆက်မှာတော့ပြည်လို့ရှင်ရှင်နဲ့နိုင်ငံရေးလုပ်နိုင်တဲ့လူတွေပဲကျွန်တော်ဖြစ်စေချင်တယ်အဲ့ဒီတဲ့လူငယ်တွေကမဲ့ပြရမယ်အဲ့လိုပဲသူတို့ကိုယ်တိုင်လည်းနိုင်ငံရေးကိုလေ့လာပြီးနိုင်ငံရေးဝင်လုပ်ရမယ်အဲ့ဒါကိုနားလည်ပုံတွဲသွားပြီးတော့အဲ့တချို့တွေကဒီအဲဆိုတာတက်တက်ပေါ့တက်လာတဲ့အစိုးရကိုစန့်ကျင်လိုက်ပြီးတော့အဲ့ဒီဆိုတာလက်ထက်မှာအဖမ်းခံရရင်အတော့သူကထောင်ထဲမှာဘယ်နဲ့နေခဲ့ပါလဲဆိုတဲ့ဟာမျိုးကိုပြောဖို့တော့တော်တော်မိမာမျိုးကိုကျွန်တော်ကစိတ်တူခင်မတူတော့အရင်ခင်တုန်းကထောင်ချခဲ့တယ်ဆိုတာမတရားထောင်ချတာမတရားသဖြင့်လုပ်ခဲ့တာအခုခင်ကမတရားသဖြင့်ထောင်ချတာမရှိတော့ဘူးဒီခင်မှာကျွန်တော်ကဥပဒေပေါင်းတွေကနေပြီးတော့နိုင်ငံကိုကြောင်းအောင်ကျွန်တော်ကြိုးစားဒါကျွန်တော်လက်ရှိလူငယ်မျိုးဆက်ကိုပေးခြင်းတဲ့ message ပဲကျွန်တော်ရှိရနောင်တော်ကြီးရဲ့ဘဝနဲ့သူတို့ဘဝနဲ့မတူတော့ဘူး။ဘာကြောင့်လဲ?အခင်မှမတူတော့တာ။အခင်မတူတာကိုပုံတူသွားကြည့်ပြီးတော့ရှိရနောင်တော်ကြီးဖြစ်လို့ငါတို့လည်းဖြစ်ရမယ်လို့လုပ်ရင်နိုင်ငံရဲ့အနာဂတ်ကဘယ်လိုသွားကျင်တာလဲ။ကျွန်တော်ကကိုကောင်းအောင်သွားကျင်တာမဟုတ်ဘူးလား။ကျွန်တော်ရှိရပုံကိုယ်စီတော့မှသူတို့ဒုက္ခတွေအများကြီးခံခဲ့ရတယ်။ဒါပေမဲ့သူတို့ဒုက္ခတွေကိုမြှုပ်ချထားတယ်။ဘယ်သူမှဒီဒုက္ခတွေကိုထုတ်ဖော်ပြီးတော့တမအနာကြီးနဲ့ဒါပဲအနာကိုအနာကိုတစ်ချိန်လုံးစောင့်နေကြသူအားလုံးသီးခံပြီးတော့တချို့အခုဒီကောဘဝင်နေတော်တော်လေးရောက်သွားတယ်နိုင်ငံကြီးလုံနေကြတယ်တိုင်းပြည်တိဆောက်ကြီးတွေလုံနေကြတယ်အဲ့ဒါကိုနမူနာမြင်အောင်ကြည့်ရအောင်သူတို့ရဲ့အတိတ်ကပြစ်ခဲ့တာအားလုံးသိ
အာဏာရှင်ကြောင့်ဖြစ်ခဲ့တယ်စနစ်ဆိုးကြောင့်ဖြစ်ခဲ့တယ်တို့တို့အခုဘာလုပ်နေလဲကြည့်ရတို့တို့အခုတိုင်းပြည်ပိုကောင်းအောင်သွားနေကြတယ်အနောက်သူငယ်တွေကအဲ့ပိုကောင်းအောင်သွားတဲ့တိုင်းပြည်ကိုအခုံးထမ်းပြီးဆက်ကျင်သွားအဲ့တဲ့တို့တို့ဒီရေကောက်ဝဲရှိရင်မဲပေးပေးရမယ်နိုင်ငံရေးကိုစိတ်ကိုဝင်စားရမယ်တို့တို့လည်းနိုင်ငံရေးကိုဝင်ပါပြီးတော့လုပ်တဲ့ဒါတော့သူငယ်တွေပေါ်မှာကျွန်တော်မြင်တဲ့အမြင်ပေါ့အဲ့တော့ကျွန်တော်တို့ရန်ကုန်မြို့ကြီးကစီးပွားရေးမှာကျွန်တော်နိုင်ငံနဲ့ပတ်သက်စီးပွားရေးမှာအချက်အချာကြတဲ့မြို့ကြီးလို့အားလုံးသိကြပါတယ်အဲ့တော့ကိုယ်အနေနဲ့ရန်ကုန်တိုင်းဝန်ကြီးချုပ်များဖြစ်လာခဲ့ရင်ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့เนาะဒီမြန်မာနိုင်ငံစီးပွားရေးရောရန်ကုန်တိုင်းရဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့ပြီးတော့ရန်ကုန်မှာရှိတဲ့ပြည်သူတွေနဲ့ပတ်သက်ပြီးတော့ကိုဘယ်လိုတွေလုပ်မယ်လို့ကိုစိတ်ကူးထားလဲဗျရေစုံစကလုံးမရှင်းရမှာပေါ့နော်ဟုတ်ဖြစ်လာခဲ့ရင်ဆိုတော့ရှင်းရမှာပေါ့ဟုတ်အဲ့ဒါကအခုချိန်မှာဘေးရသူတွေကမှန်ပြီးပြောနေကြတာဗျဟုတ်မှန်ပြီးပြောနေကြတာเนาะအဲ့လို့ဆိုဘာသူဖြစ်မယ်ဆိုတာကိုဘာသူအရေးကြီးနေတာလဲဟုတ်တယ်ဗျတကယ်ကျွန်တော်တို့အခုအားလုံးသုံးနေတာကဒီနိုင်ငံကြောင်းလဲဘူးလို့ကျွန်တော်တို့မြေသားလူစုဖွဲ့ကြွေးစာမုံထဲမှာပါအွန်လိုင်းခိုင်မှုမဲ့ပေးစုလူစုမှန်ကန်ရေး NLD ကိုတုံ့မဲ့ပေးတာမျိုးပြောတာလေအွန်လိုင်းခိုင်မှုဆိုတာပြည်သူတွေရဲ့အွန်လိုင်း2015လုံးကရခဲ့ပြည်သူတွေအွန်လိုင်းဆက်ပြီးခိုင်မာနေစီဘူးအခုရတဲ့ဒီမိုကရေစီအဆင်မောက်သေးဘူးဒါကြောင့်ဒီမိုကရေစီအမှန်အကန်ရဖို့မဲ့ပေးပါကျွန်တော်တို့အဲ့ဒီသဘောပဲအခုရွေးကောက်ပွဲကိုဝင်ကြဒီသဘောနဲ့ပဲဒီကောက်ပွဲမှာဝင်ပြန်ပြီးတော်တော်စဲအနေနဲ့တော်တော်လည်းမလုပ်လို့ဒါပေမဲ့သူတွေကဟိုတချို့နာမည်ကျော်ကြားမှုကိုကြည့်ပြီးတော့သူတို့ထင်တာကိုပြောကြတာတော့သူကဟိုတော်တော်ကိုယ်စဲထဲမှာကျွန်တော်တကယ်ဆိုရင်ကျွန်တော်တဲ့ဝါရင့်တဲ့လူတွေအများကြီးပါဒါပေမဲ့အဲ့ဒီပုံစံတွေကမီဒီယာတွေဘာတွေမှာအင်တာဗျူးတွေဘာတွေမပေးကြဘူးလားသူတို့တော်တော်ဟုတ်ဝဲနေတတ်ကြတဲ့ပုံစံမျိုးတွေပေါ့ဘာသာမြန်မာရင်ကျင်းမှုနဲ့ကြည့်တာပေါ့မြန်မာရင်ကျင်းမှုကအားလုံးကအကြောင်းတစ်သက်ဝက်နေရမယ်ဆိုတော့သူတို့တတ်တဲ့ပညာရေးဆိုတော့ထုတ်မပြောဘူးတတ်နိုင်ပြီသူတို့သက်သေနေကြတယ်သူတို့အလုပ်ကသူတို့အောင်မြောင်ပြီးမြောင်လုပ်ကြတယ်အဲ့လိုပုံစံတွေတော်တော်လေးမှာအများကြီးရှိတယ်ဒါပေမဲ့မီဒီယာတွေကမသိဘူးလူတွေကမသိတဲ့အခါကျတော့ကျွန်တော်တို့ထင်ကြတယ်ထင်ကြတော့အခုလိုမျိုးပြောဆိုတာရှိတာပေါ့ကျွန်တော်တို့ဘာလို့ထင်လဲဆိုတော့ကျွန်တော်ကုမ္ပဏီကလာတာကိုကုမ္ပဏီကလာတော့ကျွန်တော်ကုမ္ပဏီသဘောတရားကိုမားကတ်တင်းကြီးကကျွန်တော်တချို့အင်တာဗျူးတွေပေးခဲ့ရတာပေါ့အင်တာဗျူးတွေပေးခဲ့ရတော့ကျွန်တော်မီဒီယာတွေကျွန်တော်နေရင်းနေတယ်မီဒီယာတွေကတခုမေးချင်ကျွန်တော်မေးလိမ့်မေးချာရှိတယ်ဖြေပြီးကြသူဖြစ်တော့အခုလည်းကျွန်တော်မေးတယ်မီဒီယာပေါ်မှာကျွန်တော်တက်တာအဲကျွန်တော်ပုံတွေ့တဲ့အချိန်မှာနည်းနည်းထင်အောင်ထင်မှဖြစ်တာပေါ့နော်မှန်တယ်မမှန်ဘူးတော့စောင့်ကြည့်ရမှာပေါ့မသိဘူးနော်ဒါပေမဲ့သိကြတော့ဒီရုပ်ကောက်ပဲပြီးသွားရင်တော်တော်ကိုယ်စားလှယ်ဖြစ်မှာတော့သိကြတယ်အဲတော်တော်ကိုယ်စားလှယ်ဖြစ်လာရင်ဘာလုပ်မလဲဆိုတော့ပြောလို့ရတယ်ကျွန်တော်စာမုံလေးတစ်ခုတစ်ချိန်လုံးကျွန်တော်ပြောနေတယ်အဲ့ဒါပါလဲဆိုတော့ရန်ကုန်မြို့ကြီးကိုပြောရှင်စရာကောင်းတဲ့မြို့ဆိုရင်ဖြစ်ရမယ်လူတိုင်းအသက်အရွယ်တိုင်းလူတန်းစားတိုင်းပျော်ရွှင်နိုင်တဲ့မြို့ကိုဖြစ်ရမယ်လူမျိုးမခွဲကြဘူးဘာသာမခွဲကြဘူးအားလုံးကရန်ကုန်မှာပျော်နိုင်ရမယ်ဘာကြောင့်ပြောတာလဲဆိုတော့ရန်ကုန်ကသူတို့ရဲ့အိမ်မက်တီကိုဖြည့်ဆည်းပေးနိုင်တယ်ဘယ်သူပဲဖြစ်ဖြစ်အောင်မြင်ခြင်းရန်ကုန်ကိုဆင်လာခဲ့ရွှေမြေသားဖြစ်ခြင်းလားရွှေမြေသမီးဖြစ်ခြင်းလားစာရေးဆရာဖြစ်ခြင်းလားအဆိုတော်ဖြစ်ခြင်းလားရန်ကုန်ကိုဆင်လာခဲ့ရန်ကုန်ရောက်ရင်အောင်မြင်မှုကအသိပဲသူ့ရဲ့ကြိုးစားအားထုတ်မှုကပါလာခဲ့တောင်ရောက်အောင်မြင်ပြီအဲ့လိုပဲသူ့နယ်မှာစီးပွားရေးလုပ်တယ်အောင်မြင်တယ်ဒီတဲ့ပုံပြီးကြီးတဲ့တနင်္ဂနွေလုံးအတိုင်းတာတော့ဒီအကြီးဖြစ်ချင်လာရန်ကုန်ကိုဆင်လာခဲ့ရန်ကုန်မှာသူ့လုပ်ငန်းကြီးတစ်ချက်ကုန်ပြီးတောင်သူ့ပုံပြီးကြီးမှလည်းအောင်မြင်ဖို့သူကြမယ်ဒါမှမဟုတ်အဲ့ဒီခုနကအောင်မြင်မှုတွေခဏပယ်လိုက်ပါမန်ကလေးပေါ့ပညာတစ်ခုကိုသင်ခြင်းလားပကြီးဆွဲသင်ခြင်းနဲ့အင်္ဂလိပ်စကားပြောသင်ခြင်းနဲ့တစ်ခုခုကိုအတတ်ပညာတစ်ခုသင်ခြင်းလားရန်ကုန်ကိုဆင်လာခဲ့ရန်ကုန်မှာအဲ့တန်တန်းကြီးအကုန်ရှိဆိုသူတို့ရဲ့အိမ်မက်တီသူတို့ရဲ့ညော်ရင်းချက်တွေကိုရန်ကုန်ကဖြည့်ဆည်းပေးနိုင်တယ်အလုပ်ကိုင်ခွင်လန်းအစပြီးတော့နောက်ဆုံးဘာလို့ချင်းလဲအသက်ဆန်းအောင်ရန်ကုန်မှာရှိအောင်နောက်ဆုံးခေါ်တဲ့တယ်လီဖုန်းဝယ်ချင်လားရန်ကုန်မှာဝယ်လို့ရတယ်နောက်ဆုံးတော့ကားဝယ်ချင်လားရန်ကုန်မှာဝယ်လို့ရတယ်အစသဖြင့်ပေါ့လေအဲ့လူတိုင်းအသက်ရွယ်တိုင်းလူရန်စားတိုင်းပျော်ရွှင်မှုတွေရဖို့သူတို့ရဲ့အိမ်မက်တွေကိုဖြည့်ဆည်းပေးနိုင်တာရန်ကုန်မှာကျွန်တော်ရန်ကုန်အဲ့ပုံစံနဲ့ပြန်ဖြစ်စေချင်ကျွန်တော်ရန်ကုန်မှာလာနေတဲ့လူတိုင်းတွေပျော်ရွှင်နေစခံစားချက်ကိုပြီးချင်ဒီမျိုးကိုသွားရင်ပြောရတယ်ဒါပေမဲ့ကောင်းသောပျော်ရွှင်မှုကိုပြောတာတော့ဒီမျိုးသွားလိုက်မဟုတ်တာနဲ့ပြောရတယ်ဆိုတော့ပဲကောင်းပါမယ်အဲ့ဒီမျိုးသွားရင်ကောင်းသောပျော်ရွှင်မှုနဲ့ပြောတဲ့မျိုးကြီးကျွန်တော်ဖြစ်စေချင်ဖြစ်စေချင်တော့ဒီဘဝပြင်မလုပ်လဲဆိုတောင်းဝင်ပြီးဖြစ်စေတောင်းဝင်မပြီးဖြစ်စေရန်ကုန်မြို့ကတော့ပျော်ရွှင်စရာကောင်းတဲ့မြို့တော်ကြီးဖြစ်ဖို့အတွက်အဆောက်အအုံကြိုးစားကိုကြာရတောင်းဝင်ကနေအဆောက်အအုံကြိုးစားအခုဘယ်နေရာမှာဒါကအကောင်းဆုံးတော့ဒါကျွန်တော်ရဲ့မျှော်လင့်ချက်
တပါလူဒီမျိုးညက်ဖြစ်လေဆိုကျွန်တော်ရန်ကုန်သားဟုတ်နော်ကျွန်တော်ရန်ကုန်မှာမဟုတ်ရန်ကုန်မှာကြီးတယ်ကျွန်တော်ရန်ကုန်တခြားပြည်ဆန်တော့ပူချစ်တယ်အခုမြို့ကြီးကအဲ့လိုမျိုးသူတိုင်းကအတန်တော်နဲ့ဝီရနေလှမ်းကြည့်နေရတဲ့မြို့ကြီးကုန်းမြို့ရောက်လာရင်ဘာသူမဆုံးပြောရှင်းတဲ့မြို့ကြီးဒီလိုမျိုးကြီးကျွန်တော်ဖြစ်ချင်တာပေါ့အဲ့တော့ကျွန်တော်တို့အလုပ်လုပ်မယ်လို့ပဲစိတ်ကူးထားတာဒါကြောင့်ကျွန်တော်တောက်လျှောက်ဘာသူမိမိကျွန်တော်ပြောနေတာကຢາດູဆိုတာအရေးမကြီးဘူးຢາດູဆိုတာအရေးမကြီးဘူးအလုပ်လုပ်ခွင့်ကပဲအရေးကြီးတာကိုယ်ဘယ်နေရာမှာပဲထားထားအဲ့နေရာမှာကိုယ်အကောင်းဆုံးလုပ်နိုင်တာကိုယ်တောင်ကြီးတာပေါ့အဲ့ပုံစံလေးကိုပဲကျွန်တော်အမြဲတမ်းစုပ်ကိုင်ထားတယ်ဒါကျွန်တော်ယူကြည့်ချက်ပဲကောင်းပါတယ်ကိုအဲ့တော့ကိုကျွန်တော်ကဟိုအခုတဘာဝဘေးရန်နေနဲ့ပတ်သက်ရင်လည်းအရှိမတဏ္ဍာရီလောက်ခဲ့ဘူးတယ်အဲ့တော့ကျွန်တော်စိတ်ထဲမှာအများရှိနေတဲ့မေးခွန်းလေးပေါ့နော်အဲ့ဒါကဟိုအကယ်၍များကိုယ်စလေလောင်းတယောက်ပဲဖြစ်ဖြစ်မေးခွန်းရမယ်ဆိုရင်ငါမေးချင်တယ်ဆိုရင်မေးခွန်းလေးစိတ်ထဲမှာရှိရလေရှိတယ်အဲ့ဒါဘာလဲဆိုတော့ကိုကျွန်တော်တို့ရန်ကုန်မြို့ဝင်မှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့တဘာဝဘေးရန်နေရယ်ပြီးတော့ရန်ကုန်မြို့မှာရှိတဲ့စီပင်သာယာလှပရေးပြီးတော့လူတွေအတွက်ပန်းဖြေစရာနေရာတွေကတစ်ပင်နေနဲ့နီးစပ်ဆုံးရှိရမယ်တန်ရှင်းသာယာလှပရမယ်ပေါ့နော်အဲ့တော့အဲ့ဒီအရာတွေကိုလူတွေစိတ်ထဲမှာအလိုလိုနေတူတူကဟိုစီကိုင်းတစ်ခုလိုလုပ်နေရမဟုတ်ပဲနဲ့နေတူတူကကိုယ့်ရဲ့ပုံမှန် live ထဲမှာကဒါတွေကတန်ဖိုးထားမယ်လို့တည်လာဖို့အတွက်ကိုယ်စလေလောင်းတယောက်အနေနဲ့ကိုဘယ်လိုမျိုးတွေသူတို့ message တွေပေးချင်လဲဘယ်လိုမျိုးတွေကိုပြောချင်လဲအဲ့ဒါလေးကိုလည်းသိချင်ပါတယ်တဘာဝဘေးရနေထိန်းသိမ်းနေပတ်သက်ပြီးပေါ့နော်ကျွန်တော်တို့ကလေမရန်ကုန်မှာမနေချင်းမန္တလေးပြောင်းနေလို့ရတယ်မန္တလေးမှာမနေချင်းမြေကြီးနားသွားနေလို့ရတယ်မြန်မာနိုင်ငံမှာမနေချင်းစေုံသွားနေလို့ရတယ်ဒီကဘာဘောကထွက်တော်တယ်မရသေးဘူးအဲ့လက်ရှိကျွန်တော်တို့အခြေအနေပဲအဲ့ဒါဒီကဘာဘောကနေထွက်သွားလို့ရတယ်ကဘာနဲ့စင်တူတဲ့ဂျူလဲခုချိန်ကြီးမတွေ့ကြသေးဘူးအဲ့တော့ကျန်တဲ့ဂျူသွားမှဆိုရင်ရေးမရှိဘူးလေမရှိဘူးဒီလိုအခြေအနေမျိုးတွေပေါ့ဆိုတော့အဲ့ဒါကိုသူတိုင်းသိနေတာပဲဒါပေမဲ့ပေါ့စကြတာပေါ့သူတိုင်းမထားမိကြဘူးကိုရောက်နေတဲ့နေရာကအစားထိုးလို့မရဘူးဆိုတော့သူတိုင်းမထားမိကြဘူးတကယ်ကကဘာနေရာကျွန်တော်တို့အတွက်အစားထိုးလို့မရဘူးအားကြောင့်ပဲဖြစ်ဒီထဲမှာပဲကျွန်တော်နေရာမှာဒီထဲမှာရှိတဲ့အရာဝတ္ထုအားလုံးနဲ့ကျွန်တော်တည့်အောင်နေဖို့လိုတယ်ကျွန်တော်တို့မှမဟုတ်ဘူးလူတွေမှမဟုတ်ဘူးတတ်တော်ပါလိမ့်မယ်လေကျွန်တော်တည့်ရမှာလိမ့်ဆန်ဒီကျွန်တော်တည့်ရမှာတက်ပင်နဲ့လေကျွန်တော်တည့်ရမှာအဲ့လိုပဲကျွန်တော်နားမှာရှိတဲ့ရည်ရည်လီလီနဲ့လေကျွန်တော်တည့်ဖို့လိုတယ်တည့်ဖို့လိုတယ်ဆိုရှင်းချင်းလေးပါသူတို့ရန်သွားမလုပ်နဲ့ပေါ့နော်ကျွန်တော်တော့ခွဲရန်လုပ်ကြတော့တတော်ကြီးခုတ်ပြစ်တယ်ကျွန်တော်ရန်လုပ်လိုက်တော့မြို့ကြီးချက်ပလိုက်တယ်နော်ကျွန်တော်ရည်တဲ့ဟိုကီမီကယ်တွေဓာတ်ပစ္စည်းတွေကျွန်တော်ဆုံးပြစ်ပလိုက်တယ်ရည်ရည်ညင်ညမ်းသွားတယ်ကျွန်တော်မီးခိုးတွေထုတ်ပလိုက်တယ်လေစုညင်ညမ်းသွားတယ်ကျွန်တော်တို့မြို့ရည်သိချဲ့တဲ့တောင်းရင်လိမ့်ဆန်တွေပြေးပြေးနဲ့ရှားပါကုန်တယ်ဒုက္ခရောက်ကုန်ရတယ်အဲ့စသဖြင့်ပေါ့ကျွန်တော်ပေးမှရှိတဲ့ပတ်ဝန်းကျင်ကိုတဲ့အောင်တဟဆရာဖြစ်အောင်မหนีကြဘူးပူကြအနိုင်ကျင့်တယ်အဲ့ကျွန်တော်တို့ဖိထားမှာအဲ့ဒီအနိုင်ကျင့်ရဲ့ဒဏ်ကိုကျွန်တော်အခုပြန်ခံနေရပြီအကွာမှာကျွန်တော်မျိုးစုံပြန်ဖြစ်နေပြီပဲတဘောပေးရနေတဲ့မျိုးစုံဖြစ်တဲ့မရည်ကြီးတာတွေဖြစ်တဲ့တောင်ပြူတာတွေဖြစ်တဲ့မတန်ရှင်းတဲ့ရည်တွေကိုတောက်အောင်ဒီမကောင်းတွေဖြစ်တဲ့မကောင်းတဲ့လေကိုရှူအောင်ကျွန်မရည်တွေထိခိုက်ကုန်တယ်တခါလိမ့်ဆန်မျိုးဆက်ပြီးပြောက်သွားတာကသူကဝင်းဆက်ဖြစ်တဲ့အတွက်ဒီအကောင်ကြီးဖြစ်ဖြစ်ပြောက်သွားရင်နောက်ဆုံးလူကြီးလည်းပြောက်သွားမှာပေါ့ဒါမျိုးတွေကျွန်တော်ကြုံလာမယ်ဟိုအကောင်ကြီးတစ်ကောင်တိတ်သွားတာမာနဲ့မဆိုင်ပါဘူးသူတွေ့လို့မရဘူးသူကိုစီတစ်ပတ်ကလေးပြန်ရောက်လာနိုင်တာပေါ့ဆိုတော့အဲ့လိုမျိုးကိုဘေးပေါ်ဝင်မှာရှိတဲ့လူအားလုံးကိုတတိမထားခဲ့တဲ့ကိစ္စကိုဘေးပေါ်ဝင်မှာရှိတဲ့လူအားလုံးကအနိုင်ကျင့်ပူကျခဲ့တဲ့အကြောင်းအရာတွေအားလုံးကခုချိန်မှာအကျိုးဆိုးတွေနဲ့ကျွန်တော်ပြန်ကြုံနေရပြီပေါ့ဒါကိုကျွန်တော်ခုချိန်မှာသတိထားဖို့ကောင်းပြီကျွန်တော်တို့ကကဘာတို့ပြီးသွားနေစရာနေရာမရှိဘူးဒီထဲမှာလည်းကျွန်တော်နဲ့နေတဲ့အရာဝတ္ထုအားလုံးနဲ့တည့်အောင်နေသိပြီနောက်သားရသိပြီပေါ့နောက်သားရသိပြီဒါကြောင့်ပတ်ဝန်းကျင်နဲ့ကိုယ့်ကိုယ်သားသာသာဖြစ်အောင်နေထိုင်နိုင်တဲ့လူတွေဖြစ်အောင်ကျွန်တော်ကြိုးစားရအောင်အဲ့တော့ဘာမှသိမ့်ခဲ့ပါဘူးမနေ့အိမ်ရထားလို့ကိုယ်အသက်ဆရှူရတဲ့အချိန်မှာကိုယ်ရှူလိုက်တဲ့နေရာဘယ်လောက်လက်ဆက်လဲဆိုတော့ခံစားကြည့်ပေါ့တကယ်လို့ကိုယ်ရှူတဲ့နေရာမလက်ဆက်ဘူးအသက်ရှူလို့မကောင်းဘူးဆိုရင်အသက်ရှူလို့ကောင်းအောင်ကိုယ်အိမ်သားမှာတက်ပြန်ဘယ်လိုဆိုင်မလဲဒါမှမဟုတ်ကိုယ့်ရက်ွက်ထဲမှာရှိတဲ့စက်ရုံလုံရုံရဲ့မိခိုးတွေကိုအဲ့ဒီမိခိုးတွေရှော့ချနေအောင်ဘယ်လိုလုပ်ကြမလဲစက်ရုံကိုပိတ်ပစ်စရာမလိုစက်ပစ္စည်းကိုလဲလိုက်နေပုံကောင်းနိုင်တယ်ဒါမှမဟုတ်မိခိုးကိုစက်တဲ့စကားတွေထည့်လိုက်ပြီးလဲရနိုင်တယ်အစားဖြစ်မော်ဒီနီးလမ်းကြီးကျွန်တော်ရှာမှာပေါ့အဲ့လိုပဲကျွန်တော်နားမှာရှိတဲ့တခြားသက်ရှိဒီပုံမှာလဲတတ်နိုင်သမျှမေတ္တာထားတယ်နော်သက်ရှိဒီပုံမှာမေတ္တာထားပြီးတော့တောင်းလာလှူရှားနေမယ်ဆိုရင်သူလည်းတော့သူအေးချမ်းနေကိုလည်းပေါ့အေးချမ်းနေပေါ့ဒါဆိုရင်ကျွန်တော်တို့ရဲ့သဘောပေါက်ခြင်းက
နောက်ဦးတစ်ဖက်အကျိုးရှိသွားမယ်တော်တော်လုံးဆက်ပြီးတွဲနေလို့ရသွားမယ်ဒီကဘာကြီးမှာလည်းဒီကဆိုးရတဲ့သဘောဘေးရနေတယ်မဖြစ်တော့ကျွန်တော်အဲ့လိုနေတယ်တစ်ခါမှကြာလေတစ်ခါတည်းဖြစ်တဲ့ကတာဝန်ဆိုတာကြီးကလာတော့နော်တစ်ခါတည်းကျွန်တော်တို့တာဝန်ထမ်းဆောင်တဲ့ပုဂ္ဂိုလ်တွေကတာဝန်ရမလွဲမသွေလောက်ရတဲ့ကိစ္စမျိုးရှိတယ်အဲ့လိုကိစ္စမျိုးဆိုရင်လည်းအကောင်းဆုံးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်စဉ်းစားတာပေါ့ဥပမာသာပါတော့ engineer တယောက်ဆိုရင်ညွတ်ပြ engineer ဆိုရင်တော့ညွတ်တဲ့တစ်ခုတည်းဖို့သူ့မှာတာဝန်ရှိတယ်အတိတ်သဘင်သူမခုတ်လို့မရတော့ခုတ်ရတော့မှဖြစ်လာဒါပေမဲ့အဲ့ဒီကြရင်အဲ့ဒီသဘင်ကိုခုတ်ပြီးဒီမှာသဘင်ပြန်ဆိုင်ပါလားတောင်းမွေတက်တဲ့အများသဘင်အနည်းဆုံးခုတ်ပြီးတော့ကြားထဲမှာအိမ်ကြီးကိုစောင့်မလားတော့နီးလန်းတော့ရှားမှာပေါ့တာဝန်ရလိုရတာကျွန်တော်တို့ကျွန်တော်ကနေပြီးတော့မှလဲစီပင်သားမှာတာဝန်ထမ်းဆောင်နေရတာပေါ့အစီပင်သားရဲ့တာဝန်မှာကျတော့ကျွန်တော်တို့ကဒီလမ်းကြီးမှာရှိတယ်တလိဆန်လေးတွေကိုသူတို့နဲ့ပတ်သက်တဲ့တာဝန်ကျွန်တော်တို့ကောင်းဖို့ရောက်တယ်ရောက်တဲ့အခါကျတော့လူဟန်းစားနှစ်မျိုးဖြစ်တယ်နော်လမ်းကြီးလိဆန်လေးကိုချစ်တယ်လူကလည်းချစ်တယ်အားမရအောင်ချစ်တယ်ဒါသမီးနဲ့ခေါ်ပြီးတော့ချစ်တယ်အစားအသောက်တွေဝယ်ပြီးတော့ချစ်ကြတယ်အချင်းမြောင်မုန်းတယ်ဆိုလည်းမုန်းတာအာသူတို့ရှိနေသူကျွန်တော်တို့ဒီမှာအန်ဒီရှိတယ်အကိုက်ခံရင်ဘယ်သူကတောင်းမင်းမှာလဲရောက်ကုန်ဘူးရင်ဘယ်သူလုပ်မှာလဲဆိုအဲ့ဒီလူနှစ်ခုကြားမှာကျွန်တော်တို့ကတာဝန်ထမ်းဆောင်ရတဲ့သူဖြစ်သွားတယ်တခါကျတော့ဒါဝင်ရမလွဲတာမဆောင်တာလေလုတ်ခရရတဲ့ကိစ္စရှိအဲ့လိုလုံရတဲ့အတွက်ပြောနေတယ်လို့ကျွန်တော်စိတ်ထဲမှာမဖြစ်ဘူးကျွန်တော်ဝန်ထမ်းတယောက်ချုပ်မှုတယ်အဲ့ဝန်ထမ်းဆိုရင် तू ကအဲ့သူ့မျိုးသမီးကိုဝင်ရှိတယ်မျိုးသမီးကိုဝင်နေအဲ့ချိန်မှာသူ့တာဝန်ကဒီလိစံနေရှင်းလင်းတဲ့ကိစ္စသူလုပ်ရတယ်အရင်တော့လုတ်ခဲ့တာသူလုံးမမနေဒါပေမဲ့သူ့မျိုးသမီးမွေးခံပြီးတဲ့အချိန်မှာသူအရင်ကြောက်တယ်ခေါင်းကအလုပ်တွေကအကူအညီလို့သူစိတ်ထဲမှာခံစားတယ်ဟုတ်ခံစားတော့ငါမွေးလာတယ်ငါမိမမွေးမယ်ပေါ့လေခလီးလေးကကိုလိုက်ငါအကျင့်ဆုံးမှမွေးပါမလားသူလုတ်ခဲ့တဲ့အကူအညီကဒီခလီးလေးပုံမှန်များရောက်နေမလားဆိုသူအဲ့လိုတော့မကြည့်ဘူးအတူတူလေးကိုသူဒုက္ခရောက်တယ်နောက်ဆုံးသူမခံစားနိုင်လို့ဌာနကိုပြင်ပြပြီးကျွန်တော်ကိုအဲ့ဌာနမှာမထားပါနဲ့လို့ကျွန်တော်မလုတ်ပြရစင်လို့ဆိုတော့ဖြစ်တယ်နောက်ခလီးမွေးတော့မှခလီးလေးကောင်းအောင်မွေးတော့မှပဲသူပုံမှန်ပြန်ပြစ်သွားတယ်ဒါပေမဲ့ခုနအလုပ်တွေသူမလုပ်ချင်တော့စသဖြင့်ဝန်ထမ်းတွေပုံမှန်တော့တစ်ခါကျရင်တာဝန်ညမလွှဲလာမှရှောင်တာကျွန်တော်လုပ်ရတဲ့ကိစ္စလေးတွေရှိတယ်မလုပ်ရအောင်ဆိုရင်မလုပ်ရအောင်ဆိုရင်ပတ်စံတူတယ်နောက်တကယ်လို့ဒါတိတ်ဆန့်ချစ်တဲ့ပုံကိုယ်တွေကနေပတ်စံတွေစုဆောင်ပြီးတော့ animal shelter တွေစောင့်ကြမယ်အဲ့ဒီ shelter တွေမှာပုံမှန်အစားအသောက်တွေကျွေးကြတယ်ဆိုရင်ဒီလမ်းဘေးမှာလေလွတ်နေတဲ့လေဆန်တွေအဲ့ဒီတော့အကုန်ပြောင်းထည့်ထားလည်းလို့ရတယ်တောင်းဖို့ရင်လည်းကျွန်တော်တို့နိုင်ငံတကာအဖွဲ့အစည်းတွေဆီကနေပြီးတော့အကူအညီတဲ့ပတ်စံတွေအလှူငွေရခဲ့တယ်ဒါမျိုးတွေလုပ်လို့ရတယ်အဲ့လိုမျိုးမလုပ်နိုင်တဲ့ကြားကာလတစ်ခုအဲ့ကြားကာလတစ်ခုမှာတော့ဝန်ထမ်းတွေကကြားညံ့နေတာပေါ့ဝန်ထမ်းတွေကဒီတောင်းရင်းကမလွတ်တာမရှောင်တော့သူတို့မှလုပ်နေရတယ်မလုပ်ရင်လည်းပြန်နေပြီးတော့သူ့ကိုစုဖို့အပြစ်တင်မဲ့လူတွေရှိတယ်လုံပြန်တော့လေတခါရက်ဆက်တဲ့သူတွေဆိုပြီးတစ်ဖက်ကစုပ်ပုတ်ပြစ်တဲ့လူတွေရရှိဒီလူတွေအားလုံးကြားထဲမှာဒီဝန်ထမ်းတွေကကြားညံ့နေတာပေါ့ဒါတော့သဘောပေါက်ညူချစ်တယ်သဘောပေါက်ညူသိမ့်သိရင်လည်းကိုယ်နားမှာရှိတဲ့သဘောအားလုံးနဲ့မြစ်တာထားပြီးအဆင်ပြောင်းနေမယ်ဆိုတဲ့အချိန်မှာပေါ့တာဝန်ဆိုတာပါလာတဲ့အချိန်မှာတချို့လူတွေရဲ့ဘဝကမလွယ်ဘူးဆိုတာဒီကိုပြောပြတာပေါ့ဒါလေးကိုထည့်သွင်းစဉ်းစားပြီးသူတို့ကိုလည်းနည်းနည်းလေးကိုချင်းစာပြောပေါ့သူတို့ဘာကြောင့်ဒါကိုလုပ်နေရလဲဘာလို့မှပြောပြီးလိုက်လုပ်တာမဟုတ်ဘူးသူတို့ဘာလို့လိုက်လုပ်နေရလဲအဲ့ဆိုသူတို့မလုပ်အောင်ကျွန်တော်မလုပ်ကူညီကြမလဲပေါ့ဒီလိုပုံစံမျိုးနဲ့အများကဝိုင်းကူညီလိုက်ကြမယ်ဆိုရင်တော့သူတို့လည်းဘဝကိုပြောရှင်ဖြတ်တန်းရုံပဲဘာသူမှမလုပ်ချင်တဲ့လုပ်ကိုသူလုပ်เสียမလုပ်တော့ဘူးတံပြလေးဖြစ်သွားမှာပေါ့ဘဝကိုညီထိန်းသိမ်းနေဆိုရင်တစ်ဖက်သေးကနေပြီးတော့မထိန်းသိမ်းတဲ့လူတွေကိုပဲဖြစ်ဖြစ်ဖြစ်စည်းတဲ့လူတွေကိုဖြစ်ဖြစ်ကြည့်တဲ့အချိန်မှာမေတ္တာပေးထည့်ပြီးကြည့်ဖို့ပေါ့သူတို့ဘာကြောင့်ဒါကိုလုပ်တာလဲအဲ့ဆိုအဲ့ဒါမလုပ်အောင်သူကလုပ်ကြမယ်သူ့အဲ့ဒီဘဝတွေကနေသူဘယ်လိုဆွဲထုတ်ကြမလဲဒါလေးကျွန်တော်စဉ်းစားပါဒါကျွန်တော်ဝန်ထမ်းတွေအတွက်ပဲပြောတာပါအဲ့လိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ကိုယ်ကျိုးစီးပွားအတွက်ကိုယ့်ရဲ့ကိုယ်ကျိုးစီးပွားအတွက်မလုပ်တဲ့မလုပ်ထိုက်တာတွေကိုလုပ်ပြီးတော့ပေါင်းရင်တိကျအောင်လုပ်တဲ့ပုံစံတွေကတော့ဒါဥပဒေနဲ့ရင်ဆိုင်ရမှာပေါ့ဒါမှမဟုတ်လေသူတို့ဘဝတွေကသူများရဲ့အပြစ်တင်တာကိုတော်တော်လုံးခံသွားမှာပေါ့ဒါတော့မတတ်နိုင်ဘူးဒါပေမဲ့သူတို့နဲ့မဆိုင်မြင်နေခုနကဝန်ထမ်းလေးတွေရဲ့ဘဝကိုမြင်အောင်ကြည့်ကြစေခြင်းနဲ့ပဝင်းညုံလည်းချစ်ပါအဲ့ပဝင်းညုံထဲမှာခုနကဝန်ထမ်းလေးတွေလည်းပါပါတယ်သူတို့လည်းချစ်ကြတော့နဲ့တော့နားကြပါโอเคကျေးဇူးတင်ပါတယ်ကိုတီးလို့ရရာတွေကိုဖြေပေးတယ်ပေါ့နော်ဟိုဗာမြအပြည်သူတွေပြောချင်ပါသေးတယ်ခင်ဗျာကျွန်တော်ပြည်သူတွေကိုပြောချင်တာတော့မဟုတ်ကျွန်တော်ကိုယ်တောင်းအောင်မေးချင်တာโอเคမေးပါဗျာရပါတယ်တောင်းဆောင်တီဖတ်တယ်ဆောင်တီလည်းဖတ်ပြရတယ်ဆောင်တီဖတ်ပြတော့ဟာဆောင်တီကိုယူနေတဲ့အချိန်မှာဘယ်စိတ်နဲ့ယူလဲပေါ့တော့ဘယ်ဆောင်ကိုကိုယ်ကြိုက်လို့ဆိုတဲ့ဟာမျိုးနဲ့ယူပြီးဖတ်ပြရတာဒါမှမဟုတ်နားထောင်နေလူတွေကိုအကျိုးရှိစေချင်လို့ဖတ်ပြရတာဒါမှမဟုတ်ဒီဆောင်တစ်ခုယူလိုက်တဲ့ရှိရချက်ပေါ့
တခြားသောအကြောင်းအရာရွေးချယ်ပြီးပေါင်းစုံပြီးတော့မှယူရတာပေါ့အဲ့တော့ကဗျာလေးစောင့်တည်ယူယူဖတ်တာကျွန်တော်တွေ့တယ်ဟုတ်ကဲ့သူတို့ကြည့်လိုက်တဲ့အခါမှာအကူဆုံးဖတ်တဲ့စောင့်တည်ရဲ့80ရာခိုင်နှုန်းကကျွန်တော်ဖတ်တယ်20ရာခိုင်နှုန်းကကျွန်တော်မဖတ်ဘူးကျွန်တော်ဖတ်တဲ့စောင့်တည်လည်းဖတ်တာတွေ့တယ်နော်တွေ့တဲ့အခါကျအားရခြင်းနဲ့လူငယ်ပေါ့နောက်မျိုးဆက်လူငယ်တယောက်ကဒီလိုစောင့်တည်ကိုဖတ်တယ်တချို့စောင့်ကကျွန်တော်ရှိရစောင့်တည်ကျွန်တော်ရှိခစ်ကစောင့်တည်ဟုတ်ကဲ့တချို့စောင့်ကကျွန်တော်ခစ်ကစောင့်တည်ပေါ့ဆိုအဲ့လိုအားရခြင်းနဲ့ဒီစောင့်တည်ကိုရေးပြီးဖတ်တယ်အားရခြင်းနဲ့ဒီစုတွေကိုဖတ်ပြနေတယ်အဓိကကနံပါတ်1ကကျွန်တော်စိတ်ထဲမှာပေါ့နော်တွေးမိတာကဟောငါကငငယ်တည်းကကျွန်တော်စာစဖတ်ဖြစ်တာဟိုမြန်မာစာစဖတ်တတ်ခါစလို့ပြောမှာပေါ့နော်အဲ့ဒီအချိန်မှာအစဉ်အဆက်ဖတ်ခဲ့တာပေါ့အဓိကကကျွန်တော်တို့မြန်မာစာစဖတ်တဲ့မှာရွှေသွေးတို့ဘိုးဘိုးတို့စိတ်ဝင်စားတဲ့ကလေးတွေမှာအဲ့လိုဖတ်ခဲ့ကြတယ်ယသစာပေပြောင်းတဲ့အချိန်မှာကျတော့အဲ့ဒီခုနဟိုစိတ်ဝင်စားတဲ့ဇာတ်လမ်းထက်နည်းနည်းဟိုထူးခြားတာလေးကိုဘွားနဲ့နှိုင်းယှဉ်ပြီးခံစားလာတာလေးရှိတာပေါ့နော်ကျွန်တော်ဆိုလဲကျွန်တော်ဖြတ်သန်းမှုရအချိုးကွေ့ကာလတွေမှာကျွန်တော်ဖတ်ခဲ့တဲ့စာအုပ်တရားပဲကျွန်တော်လမ်းပြပေးခဲ့တာများတယ်ကျွန်တော်ဖတ်ခဲ့တဲ့စာအုပ်တရားပဲဆုံးဖြတ်ပေးလိုက်တာများတယ်အဲဆုံးဖြတ်ချက်နောက်လိုက်တိုင်းလဲမှန်တဲ့ခါရှိသလိုမှားတဲ့ခါလည်းရှိမှာပေါ့နော်မှားတဲ့ခါကျရင်လဲအဲ့မှားကငါဘယ်လိုပြန်ပြီးတော့အမှန်ဖြစ်အောင်ပြန်ရင်ဆိုင်မလဲပေါ့နော်အဲ့ဒီဟာကိုဆုံးဖြတ်ပေးနေတာလဲအခွင့်အရေးပေးနေတာလဲစာအုပ်ပေါ့အဲ့တော့ဟိုဒါတော့ဟိုကျွန်တော်ဖတ်ခဲ့တဲ့အလျောက်ခံစားတဲ့စာအုပ်နဲ့ပတ်သက်ပြီးခံစားချက်ပေါ့နော်ဟိုစာအုပ်တို့ကိုဖတ်ပြီးဆိုအဲ့ဖတ်ချင်တဲ့နေရာနဲ့နောက်ဆက်တွဲသိချင်တဲ့နေရာတွေဆက်ပြီးဖတ်လိုက်ဖတ်လို့ရှိတယ်ဥပမာဒီဥပမာကျွန်တော်1940ဒါအကြောင်းတစ်ခုဖတ်လိုက်ပြီဆိုရင်ဒီ1940မှာဖြစ်ပျက်တဲ့အဖြစ်အပျက်တွေကိုဒီစာအုပ်ထဲမှာဖတ်လိုက်ရတယ်ဆိုရင်နောက်ထပ်အဲ့1940နဲ့ပတ်သက်တဲ့နေရာဒီတဲ့ပုံရိပ်အသေးစိတ်ကဘယ်နှမှာသိနိုင်သေးလဲပေါ့နော်အဲ့လိုလိုက်ရှာပြီးဖတ်တဲ့အကျင့်လေးဖြစ်လာတယ်ပေါ့နော်ဟိုကျွန်တော်ဆရာမြတ်တန်းတည်းရဲ့တောင်တမန်ရှင်ရဲ့လင်းကျင်းစော်တော်ဖတ်တော့ကြတော့လေအဲ့ခေတ်ဒီတီဘောခေတ်ဒီတတိယမြန်မာနိုင်ငံတော်မှာဒုတိယဟိုရန်ကုန်မြို့ကအင်္ဂလိပ်လက်အောက်မှာရှိနေပြီမန္တလေးကမရှိသေးဘူးအဲ့အချိန်မှာဘလိုမျိုးတွေအဲ့ခေတ်ကာလမှာဘလိုကွန်မြူနတီနဲ့တစ်တေခုတ်ပြီးကျွန်တော်ဒီခေတ်မှာကြုံတွေ့ခဲ့ရတဲ့အခက်အခဲမျိုးတွေဖြစ်တယ်ဆိုတော့အဲ့ဆက်ဆက်မှုလေးတွေခံစားပြီးစိတ်ဝင်စားလိုက်ဖတ်ပြီးတော့ကျစာအုပ်ဖတ်ဖြစ်သွားတယ်အဲ့တော့ဒီခုဒီ live လွတ်တဲ့အချိန်မှာလည်းအဓိကစိတ်ခံစားချက်ကငါအဲ့လိုစိတ်ဝင်စားဖတ်တတ်တယ်လို့ဟိုသူတို့လည်းဆက်ဆက်ပြီးစာရီးဖတ်ဖြစ်လာအောင်လို့ဆိုတဲ့ခံစားချက်တွေပေါ့နော်အထူးသဖြင့်ကတူတူအကျုံးပြောရရင်စာဖတ်စေချင်တာပေါ့နော်ဟိုကျွန်တော်တို့ဟိုကွန်ပျူတာဖုန်းတွေဖုန်းတို့တက်ဘလက်တို့မှာဖတ်တာနဲ့စာအုပ်တို့ကိုဂိုဏ်ဖက်ရတယ်ရတာချင်းမတူဘူးဆိုတော့အဲ့ဒါပြောပြရတော့ခက်တာပေါ့ကွယ်အဲ့တော့ကိုလည်းသိမှာပါကျွန်တော်ဖုန်းနဲ့ဖတ်တဲ့ခံစားချက်နဲ့စာအုပ်နဲ့ဖတ်တဲ့ခံစားချက်ကမတူသလိုပဲခါလေးကျရင်နားထောင်လိုက်ရတဲ့ခံစားချက်နဲ့စာအုပ်ဖတ်တဲ့ခံစားချက်ကလည်းမတူဘူးပေါ့နော်အဲ့တော့နံပါတ်1ချက်ကစာဖတ်စေချင်တာစာဖတ်မိသွားစေချင်တယ်ဟိုကျွန်တော်page မှာရှိတဲ့လူအယောက်100ပဲဖြစ်ဖြစ်1000ပဲဖြစ်ဖြစ်1000ပဲဖြစ်ဖြစ်ကျွန်တော်ဖတ်တဲ့အရာလေးကိုနားထောင်ပြီးတော့စာဖတ်ချင်တဲ့စိတ်လေးဖြစ်လာပြီးတော့စက်ဖတ်ဖြစ်မယ်ဆိုတာ100ရောက်ရှင်လည်းရှိမယ်100ဖြစ်ရင်လည်းဖြစ်မယ်1000ဖြစ်ရင်လည်းဖြစ်မယ်ဖတ်ဖြစ်လာပြီဆိုရင်ဒါကျွန်တော်ရဲ့ရည်ရွယ်ချက်လေးနံပါတ်1ကအောင်မြင်သွားပြီပေါ့နော်နံပါတ်2ကကြတော့ကျွန်တော်အခုလက်ရှိမှာကျန်းမာရေးဝန်ထမ်းတွေပြီးတော့ quarantine ဝင်နေရတဲ့ပြည်သူတွေရှိတယ်သူတို့တွေတနေ့တနေ့အဲ့ထဲမှာနေထိုင်နေရတာရမ်းပြင်းစရာကောင်းတယ်လို့ကျွန်တော်ကိုချင်းစာမိတယ်ပေါ့နော်အဲ့အတွက်သူတို့တွေကိုငါဘာလုပ်ပေးနိုင်မလဲပေါ့နော်အဲ့ဒါလေးတွေးမိပြီးတော့ဒီစာဖတ်တဲ့အစီအစဉ်လေးကိုစလိုက်တာအရင်တော့ကတော့ဟိုကျွန်တော်ပရိသတ် group တွေမှာတော့ဘာလို့စာဖတ်ဖို့တော့အချိန်မေးပြောနေမိတယ်အခုကျတော့ကိုယ်တိုင်စာဖတ်လိုက်ရင်သူတို့စာအုပ်တွေမယူသွားတာဖြစ်ဖြစ်တစ်ခုခုဆိုရင်တို့နားထောင်မိမယ်အဲ့တော့စာအုပ်တွေရွေးချယ်ရပြီပေါ့ကွယ်ရွေးချယ်ရပြီဆိုတော့သူတို့ဘာကိုစိတ်ဝင်စားနိုင်လဲဒီနေ့ကဘာနေ့လဲဒီနေ့မှာဘယ်လိုအခြေအနေတွေဖြစ်နေလဲဒီအခြေအနေကသူတို့ခံစားချက်မှာဘာတွေဖြစ်နေလဲအဲ့ခံစားချက်နဲ့ငါခံစားချက်နဲ့ငါခံစားနေခံစားချက်နဲ့တူနိုင်လားတူနိုင်နေဆိုသူတို့ဒီအချိန်မှာဘယ်လိုဝတ္ထုမျိုးနားထောင်ခြင်းမလဲပေါ့နော်အဲ့ဝတ္ထုလေးကိုကျွန်တော်စာအုပ်ကျွန်တော်မှရှေ့စာအုပ်တွေထဲဆက်ဆက်ပြီးငါဘယ်တော့ဘယ်စာအုပ်ဝတ္ထုတို့ဖတ်ဘူးလဲအဲ့အရာလေးဆိုဒီဆရာများညာတော်ပုံပြင်မှာရှိမှလားဘယ်မှာရှိမလဲပေါ့နော်အဲ့ဒါကိုကျွန်တော်လိုက်ရှာဖတ်ဖြစ်တယ်ဖတ်ဖြစ်ပြီးမှအဲ့အကြောင်းအရာလေးကိုကျွန်တော်ဝတ္ထုတို့လေးဖြစ်နေဖတ်လိုက်ရင်ခံစားချက်တိုက်ဆိုင်မှုလေးတွေရသွားရင်ပြီးတော့အဲ့ဝတ္ထုတို့ ਨੇ ဆက်ဆက်တဲ့ကြပြားလေးတစ်ပုဒ်ကိုလည်းကျွန်တော်လိုက်ရှာလိုက်တယ်ကြပြားလေးကိုထပ်ပြီးခံစားတက်စီချင်လို့ပေါ့နော်ကိုကြပြားခံစားကြပြားကြတော့လူတယောက်ရဲ့အနုပညာစိတ်အခြေခံနူးညံ့တဲ့စိတ်ဓာတ်ရဲ့အရင်းခံအနုပညာဖြစ်တဲ့အတွက်ကြပြားကိုလည်းခံစားစီခြင်းနဲ့စိတ်လေးနဲ့ကျွန်တော်ကြပြားလေးကိုလည်းအများနဲ့တပုတ်တပုတ်ယူဖတ်ဖြစ်တယ်အဲ့စိတ်ကလေးပါပဲအဓိကတော့
我今朝是睡稳着了嘞，我突然啊，阿里两天我们休假嘞，不怎么，他厂里那边我哥哥我奥米昂六千家了，那都是七昂，都是奥米昂六千家了，特别上半价的时候就到那个特别的明显，就上半价其实来千二千五困难的不，嘛他们都不属于，那贵阳贵阳没得的去，那要叫你每个里有东西嘛呗，哎，贵阳七百的这个，贵阳八百上不来八千了。哎，他没有，他们在各种烧土块比较嘞，爱烧土块呢，爱些烧一些啊，我再多比较，第三一些那才把烧地西皮嘞啵，都是十块钱的，就那阿里哈里有就那生门闸，但是不得可能烧油钱不，或者先买烧不如油的，烧油钱不的就那生门闸了，啊，就那路都啊，就那块开烧这个嘛，就那油钱不啊真没有啵，就那油钱不啊就那生门闸的，钢筋的生门闸的烧一些，我就那五十倍就给了。就第三一下，这个毒液它都没有烧过，实际上判还没就炸，它没有拍开了。哎，那都不叫做没见那都不行，但烧的面有毒的面一拍它来看着了，唯独三缸里的嘛，啊，可唯独三缸里就叫来，哎，三缸的苦都一样的，那都都一样的，那都谁的嘛？比如说那国外那个的谁的嘛？阿加那边就是，但我国外里面都偏来一缸嘛，为了对面那边就这个，哎，唯独的啊，唯独谁的嘛？阿加。就那哎。แจ็คแลนด์เนี่ยบาลาเปียนี่ผัดผัดมีจ้ะเนาะผัดมีแล้วแจ็คแลนด์เนี่ยฎักกองนี่ก็ยังใจดิแจ็คแลนด์เนี่ยก็จะเราอยากจะลีดิผัดตินเนี่ยสายเสียหลูပြောจินน่ะเนาะแจ็คแลนด์เนี่ยไอ้สนซ้ากันนี่อยากจะเดียวนี่เนี่ยที่ต้งตะไดจ้าไก่ไก่ဆိုတဲ့အရာတွေရောပြီးတော့အတိတ်ပဲပေါ့เนาะဘဝရဲ့အတိတ်ပဲဆိုတဲ့အရာတွေမှာအချိုးကွေတွေရှိမယ်ကြာရှုံးမှုတွေရှိမယ်နိုင်နာတွေရှိမယ်အများကြီးကိုလက်ခံနိုင်ရမှာပေါ့เนาะအဲ့လက်ခံနိုင်တဲ့စွမ်းအားနဲ့ရင်ဆိုင်နိုင်တဲ့စွမ်းအားတွေကကြတော့ဟိုကျွန်တော်ကအဲ့ Jack Landon ကိုကျွန်တော်ကြိုက်တယ်။ကြိုက်တော့ကျတော့ Jack Landon ဇာတ်ဆိုရင်ဘယ်ဇာတ်လို့လိုက်ရှာဖတ်ဖြစ်တယ်။ဖတ်ဖြစ်ပြီးတော့ဒီဘက်မှာကျတော့ကျွန်တော်ကဟိုဓာတ်တော်ကျော်ရဲ့မိဖလင်ကိုဖြတ်မိဆိုရင်ဆရာများရဲ့ဇာတ်ဆိုရင်အဲ့ထက်ကဇက်ကောကျွန်တော်နာမည်မမှတ်မိတော့ဘူး။အဲ့ဇက်ကောဟိုဥကျော်ရင်တေးဥဆောင်တဲ့ဇက်ကောပဲ။အဲ့ဇက်ကောဆိုကျွန်တော်ကြိုက်တယ်။တန်ကြောင်တန်ကြောင်ဟုတ်ဟုတ်သူ့ဆိုတန်ကြောင်ဆိုကျွန်တော်ကြိုက်တယ်ကွာ။သူ့ရဲ့ခံစားချက်ကိုသူ့ရဲ့ယက်တီချက်ကိုပြီးတော့သူ့ရဲ့ဖြတ်သန်းမှုကဂျန်တဲ့ဇက်ကောင်နေဖြစ်တဲ့ယောက်ျားလေးတွေနဲ့မတူဘူးအဲ့လိုပေါ့နော်ကိုရွေးချယ်တဲ့ဇက်ကောင်လေးကအဲ့လိုမျိုးလေးကိုနှစ်သက်တဲ့စာအုပ်တွေတွေ့ပြီးဆိုရင်တော့ဘယ်စာရေးဆရာမလို့ကျွန်တော်ဖတ်လိုက်တယ်ဖတ်လိုက်ပြီးတော့အဲ့ဒီခံစားချက်လေးကိုသိသိရပါတော့အခုနာမည်ဖတ်ဖြစ်တယ်ဆိုရင်တော့အောက်ကြားမြတ်ရဲ့ desk ကိုကျွန်တော်ကကြိုက်တယ်အဲသူ့ရဲ့ဒီနိုင်ငံရေးပေါ့တစ္ဆာရှိမှုပြည်သူတယောက်အနေနဲ့ဖြစ်ဖြစ်နိုင်ငံရေးသမားတယောက်အနေနဲ့ဖြစ်ဖြစ်ပြီးတော့နိုင်ငံရဲ့ဟိုတန်နမန်တယောက်အနေနဲ့ဖြစ်ဖြစ်တင်နာပြည်ကဘလိုနေရဖြစ်သူကနိုင်ငံအတွက်ခုနအခုပြောသလိုပဲသူကောင်းမှုကောင်းအောင်လုပ်မယ်ဆိုစိတ်နဲ့ပဲသူကလုပ်တာຢາທູ້ကိုသူစိတ်ဝင်စားတာမဟုတ်အဲ့တော့ကျတော့သူ့ကိုအတုံးချနေတဲ့ဒီခေါင်းဆောင်ကြီးနဲ့ပတ်သက်ပြီးတော့လေသူခေါင်းဆောင်ကြီးဘလိုပဲဖြစ်ဖြစ်သူစိတ်ဝင်စားဘူးအဓိကသူနိုင်ငံကောင်းအောင်လုပ်ဖို့ဆိုတဲ့အဲ့ဆောင်လေးမှာပေါ့နော် Dash ရဲ့ဒီစိတ်ခံယူချက်လေးကိုကျွန်တော်အရင်သဘောကျတယ်ဒီခုဒါအခုလက်ရှိကျွန်တော်သဘောကျတဲ့ဇက်ကောင်လေးပေါ့အဲ့ခုကိုတောင်းပြောတာလေစာရေးဆရာကြီးရဲ့ဝိတုဒီရဲ့အရာဆိုရင်ဘုရားကသူတွေနဲ့ပုံနေစားတယ်ဟုသူတို့သူတွေနဲ့ပုံနေစားတယ်โอเคသူတို့တကယ်ဟိုဒုက္ခထဲမှာနေရတဲ့လူဟန်းစားတွေနဲ့ပုံနေစားတယ်ဟုပြောရင်လမ်းသားစိတ်ကြရှိတယ်တမန်စကလုံးကတုံးရင်းတုံးရင်းနဲ့တခြားအသေးပဲဥတက်ရောက်သွားမှလည်းဆိုလို့သူတွေနဲ့သူတွေနဲ့ပုံနေစားတယ်ဘဝနဲ့ပုံနေစားတယ်ကျွန်တော်ဂျက်ကလန်ကန်တချို့ဖတ်ပါတယ်ဂျက်ကလန်ကန်အကုန်လုံးကျွန်တော်မဖတ်ဘူးแจ็คแลนแดงอ่ะကျွန်တော်တို့စိတ်ထဲမှာကျွန်တော်လည်းပြောတယ်လို့ခံစားရတယ်โอเคแจ็คแลนแดงอ่ะအကုန်လုံးပေါ့တချို့อ่ะကျွန်တော်ဖတ်တယ်အဲကျွန်တော်ဆောင်းတဲ့မှာဆိုအီဂျီခွန်နေပူကြိုက်တယ်အီဂျီခွန်နေရပါတော့ပြန်ဆောင်းတယ်ပေါ့နော်သူဥရင်တော့ကျွန်တော်မဖတ်နိုင်တော့ဘာသာပြန်ပြီးဆရာမောင်တုံးသူပေါ့ဘာသာပြန်နေဆောင်းတယ်ကြိုက်တယ်အဲ့တော့ Justin Park တိကြိုက်တယ် Justin Park ရဲ့မှာတော့မာကန်ရဲ့လူပေါ်တာလီကျွန်တော်ဖတ်တယ်အဲပမာစာရေးဆရာဆိုရင်ဒီကျွန်တော်ငင်တော့စိတ်မနေခါဒါမှဖြစ်မနေဖတ်တဲ့ဆောင်းတယ်မှာပါတော့နော်ယောက်ျားလေးဆောင်းမနေခါဖတ်အဆောင်းအဲကျွန်တော်စိတ်မနေခါရဲ့တော်မှုကျွန်တော်ပုံမှာအများကြီးရှိတယ်အဆက်ကောင်တကောင်လို့ခုနကပြောလိုက်ကျွန်တော်ပုံမှာအလွမ်းမှုဆုံးဇက်ကောင်ကမိုးတည်တယ်ဆရာမင်းကြီးကမိုးတည်တယ်ကျွန်တော်သိပါတယ်ဟုတ်ကဲကိုမိုးတည်ကကျွန်တော်ရဲ့အလွမ်းမှုဆုံးပုံကိုသူ့ရဲ့ယောက်ျားတယောက်ကဘယ်လိုနေထိုင်ရမလဲဆိုတဲ့အလွမ်းမှုပေါ့ယောက်ျားတယောက်ဆိုတာလိုအပ်တဲ့အချိန်မှာရှေ့ဟန်နေဦးဆောင်ရမယ်အနစ်နာခံရမယ်အဲမလိုအပ်တော့တဲ့အချိန်မှာလည်းအနောက်မှာသွားနေနိုင်ရမယ်ဒါမျိုးသူဖြစ်ရမယ်နောက်ဆုံးကသူချက်တဲ့မိန်းကလေးတော်မှာပဲသူပိုသင့်တော်တဲ့လူနဲ့ယူနိုင်အောင်သူနောက်ဆုတ်ပေးခဲ့တာမျိုးပေါ့ဒါမှအဲ့လိုမျိုးလေးတော့ရောက်တဲ့အချိန်ကျတော့ကျိုးစင်တက်ရမယ်ဆိုတော့သူတည်နေတော့သူပြန်ထွက်လာပြီးကျိုးစင်တက်ဖို့အတွက်တရားရုံးမှာလာပြီးအဖမ်းခံတယ်ဆိုတဲ့ကိစ္စမျိုးအဲ့စသဖြင့်ပေါ့အဲ့ဒီဆက်ကောင်ရဲ့လုံမှုကကျွန်တော်တို့ဘဝမှာတော်တော်ကျွန်တော်ဘဝမှာပေါ့တော်တော်များခဲ့
တခြားဝိတုတွေမှာဇက်ကောင်တွေဘယ်လောက်ပဲပေါ်လာပေါ်လာယောက်ျားလေးဇက်ကောင်တွေဒါတော့ကိုယ်ယောက်ျားလေးဆိုဝိတုဖန်ယောက်ျားလေးဇက်ကောင်တွေအားနေဝန်ခံစားတာပေါ့အဲတခြားဇက်ကောင်တွေဘယ်လောက်ကြီးပဲဖြစ်ဖြစ်အဲကွန်မတီကိုပို့ပို့သွေးရအမြဲအမြဲအဲဒီဇက်ကောင်ပုံစံကိုပဲကိုယ်ကကြိုက်တယ်တော့ကိုကလည်းအဲ့လိုမျိုးဝိတုတွေကကွန်မတီလိုမျိုးပုံစံမပေါက်တာပေါ့တကယ်မှာဘာကျွန်တော်လည်းပြောတယ်အဲကွန်မတီကတကယ်တောင်းကောင်းကောင်းနဲ့တကယ်ကြကြရအကောင်ကြီးကိုကလည်းအဲ့ပုံစံမျိုးမပေါက်တာပေါ့ဒါပေမဲ့စိတ်ထဲပိုင်းသူ့ရဲ့လူရဲ့ပိုင်းဆိုရင်ကျွန်တော်သူ့ကိုပို့ပြီးတော့သဘောကျတယ်တူတမ်းမှုကလည်းကိုယ်ပေါ်မှာရှိတယ်။အမှုရှိတော့ဟိုလူပုံစံမတူရင်တော့မှပဲစိတ်ပိုင်းဆိုင်ရာတူအောင်နေထိုင်မယ်လို့အဲ့လိုဆုံးဖြတ်တာပေါ့။ဇက်ကောင်တင်တမ်းမှုကလည်းတစ်ခါကြိုက်အရေးကြီးတယ်နော်။အော်စာဖတ်တာတော့ YouTube ကောင်းပါတယ်။ကျွန်တော်အဲ့ကိစ္စအေးလေးလေးစားတယ်။နောက်ဟိုကိုတော့ဖတ်တဲ့စာအုပ်တွေလည်းကျွန်တော်အချမ်းပြင်းလိုက်ကြည့်ရတာပေါ့နော်။ပုံမှန်တော့ကျွန်တော်အမှန်တကယ်ယူရင်ကိုတော့ picture ကျွန်တော်ကြည့်တာမဟုတ်ကျွန်တော်သတိကြည့်တာဟုတ်ကျွန်တော်ကြည့်တာမဟုတ်အခုကျွန်တော်နဲ့ပြောမယ်ဆိုကျွန်တော်ကမန်းကန်ကိုတော့ပါစာအုပ်တွေဖတ်တယ်ဆိုတော့၃ရက်လောက်ကျွန်တော်လိုက်ကြည့်ရတာဟုတ်ကဲ့ပါအဲကျွန်တော်ဒီစာအုပ်ဖတ်တာပဲဆိုတော့ဟိုဒီပုဂ္ဂိုလ်အရာကိုပို့စိတ်ဝင်စားလာတယ်ဟောဒီပုဂ္ဂိုလ်ကဟိုကျွန်တော်တဲ့အတွက်ကြီးတယ်ဒါပေမဲ့ဖတ်တဲ့စာအုပ်တွေကကျွန်တော်တို့ဖတ်ခဲ့တဲ့စာအုပ်တွေဖတ်သလိုကျွန်တော်တို့မဖတ်တဲ့ရှုပ်စာအုပ်တွေလည်းဖတ်တယ်တခဏတည်းပေါ့ဟိုဒူရင်းနဲ့နီးစပ်တဲ့စာအုပ်တွေတွေ့တယ်နောက်ခံစားချက်ပါတဲ့စာအုပ်တွေတွေ့အတွေ့အကြုံအားလုံးကိုကျွန်တော်သဘောကျတယ်အော်မဆမ်မဂျူနဲ့ပြောတဲ့ဟာမျိုးမှာဆမ်မဂျူရဲ့ဝတ္ထုကိုယူလိုက်တာဒီဝတ္ထုတွေအများကြီးတယ်မှာဘာလို့ဒီဝတ္ထုကိုယူလဲဟောနော်ဆမ်မဂျူမှာကျွန်တော်ဆမ်မဂျူကိုအကုန်ဖတ်တယ်ဟိုစာအုပ်အစတူထွက်တာနေနောက်ဆုံးထိဆမ်မဂျူကုန်ဖတ်တယ်ကျွန်တော်လို့အကုန်ဖတ်တာမှာဆိုရင်မှာဆရာမင်းကကျွန်တော်အကုန်ဖတ်တယ်ဆမ်မဂျူကျွန်တော်အကုန်ဖတ်တယ်ဆရာမောင်ဆိုရင်ဘီယုံကျွန်တော်အကုန်ဖတ်တယ်နော်အဲ့ဒါတာမင်းဝေကျွန်တော်အကုန်ဖတ်တယ်တာမင်းဝေကယူသွပြီးတော့ဖတ်တာပေါ့နော်ကျွန်တော်ဘဝမှာဟိုယူသွဆုံးသူပြောတာဆိုတာမင်းဝေပဲဒါသူ့ရဲ့ဖတ်ထွက်တာနဲ့စပြီးတောက်လျှောက်ကျွန်တော်ကိုဖတ်တယ်ဟိုသူများတွေမဖတ်တဲ့ဝတ္ထုတူလေးတွေကစာရှာပြီးဖတ်တယ်နော်အဲ့လောက်ဒီသူ့ကိုယူသွက်ခဲ့ဟိုယောက်ျားလေးချင်းချင်းမှာပုံမှန်ကတန်းတူတယောက်အရန်လေးစားကိုအရန်အထင်ကြီးလို့ဆိုတာတကယ်ခက်တယ်ကျွန်တော်တို့ဒီရွယ်သူတိတ်မကွာတဲ့လူတွေမှာပေါ့ဒီတာမျိုးနဲ့ကျွန်တော်တို့ကခက်တခက်တဲ့တော့မဟုတ်ဘူးဒါမှခက်တခက်တဲ့မှာကြီးတာပေါ့အသက်ကတော့ရွယ်သူမဟုတ်ဘူးသူကကျွန်တော်တို့ကြီးတယ်သူ88 music ထဲမှာတူတူပါလာတော့ကျွန်တော်အချိန်မှနည်းငယ်တော့သူတဲ့အသက်တော်တည်းငယ်တယ်ဒါပေမဲ့နေခဲ့တဲ့ရက်ွက်တီတူတယ်။ပေါင်းတယ်အပေါင်းသိနေတူတယ်။မတူတငယ်ချင်းဆက်တချို့လူတွေကကျွန်တော်နဲ့လည်းမိတ်ဆွေတွေ။နီးစပ်တာ။သူနဲ့ကျွန်တော်တော့မသိဘူး။အဲ့လိုမသိတဲ့လူတယောက်စာပဲဖတ်ထားတဲ့လူတယောက်ကိုဟိုအရင်အဲ့လိုယူထုတ်သွားဖို့ဒီလိုအရင်လေးစားသွားဖို့ဆိုအင်တန်ခက်ပါတယ်တကယ်က။လူချင်းတွေ့မှသာသူ့အကြောင်းတွေသိလာပြီးလေးစားသွားကြတာပေါ့နော်။ဒါပေမဲ့တာမင်းနဲ့ပတ်သက်တဲ့ကျွန်တော်ခံစားချက်ကအဲ့လိုမဟုတ်တော်တော်ပြင်းပြင်းထန်ထန်ကိုသူ့ကိုကျွန်တော်ခံစားရတယ်။အဲကျွန်တော်ပေါ်မှာလူသေးလို့ငိုတာပေါ့လူသေးလို့ငိုတာကျွန်တော်အမေအဆုံးဆုံးကတခါငိုတယ်တာမီးဝင်တယ်ကျွန်တော်တခါငိုတယ်အဲကိုတော့ဟိုကျွန်တော်မိမဆိုအရင်အဟောတယ်အကျွန်တော်တာမီးဝင်မသိဘူးဆိုတော့သူသိတယ်နောက်ကျွန်တော်ကမာပြောနည်းနည်းဟိုမိုင်ကြောကြီးကောင်းထဲမှာပါတယ်ပေါ့နော်မျက်နှာလည်းမာတယ်လူကလည်းအဲ့လိုမိုင်ကြောကြီးထဲမှာပါတဲ့လူတယောက်ကတာမီးဝင်ဆုံးပြီလို့သိတဲ့အချိန်မှာသူ့ကိုဖက်ပြီးကျွန်တော်ငိုတယ်သူကရမ်းအဟောတယ်ရမ်းအဟောပြီးတော့ဘာဖြစ်တာလဲပေါ့နော်ဘာဖြစ်လာလို့လဲဘာဖြစ်သွားတာလဲဆက်ချင်းမှာအတားမျိုးကြီးဆုံးသွားပြီလို့ကြားတယ်ပေါ့ဒါတကယ်ကြုံခဲ့ရတဲ့ခံစားချက်ပေါ့ဆိုတော့အဲ့လိုမျိုးကစောင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်စိုင်းဆရာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဇက်ကောင်နဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဟိုကျွန်တော်တို့စာဖတ်တဲ့လူတွေမှာခံစားချက်တွေရှိတယ်အခုဟိုကိုသောမှုသူဖတ်ပြတဲ့အချိန်မှာကျွန်တော်ကဒီဖတ်တာကိုလိုက်နားထောင်တဲ့လူတွေပေါ့လာကြည့်တဲ့လူတွေပေါ့အဲ့ဒီခံစားချက်တွေတော်တော်စိတ်ထဲမှာဖြစ်သွားစေချင်ပြီးသူစက်ပြီးဖတ်သွားစေချင်တာပေါ့နော်နောက်ထပ်စာအုပ်တွေတော်စက်ဖတ်မယ်အဲ့တခါအိဆောင်တီတွေကဒီမှာနောက်ထပ်ဇက်ကောင်တွေဇက်ကောင်တွေအားလုံးလည်းသူတို့သဘောကျတဲ့ဇက်ကောင်တွေရှိမယ်အားကျတဲ့ဇက်ကောင်တွေရှိမယ်စာရေးဆရာမှလည်းခုနကတူကကျွန်တော်တို့သူပြောတကယ်ကိုဒီစာရေးဆရာကိုယူထုတ်သွားပြီးသူထုတ်သမျှစာအုပ်အားလုံးဖတ်မယ်သူထုတ်သမျှစာအုပ်အားလုံးဝယ်စုထားမယ်ဆိုတာမျိုးပေါ့အဲ့တော့ဒီစာအုပ်ဒီပုံမှာဖြစ်သွားတဲ့ music တွေပေါ့နောက်ထပ်အများကြီးထပ်ဖြစ်စီခြင်းလဲအဲ့ကျွန်တော်ကတော့ကျေးဇူးအများကြီးတင်တယ်ဒီဖတ်ပြတဲ့ကိစ္စတပေါ့နော်ဟုတ်ခုနောက်ပိုင်းတော့ကျွန်တော်လည်းပုံမှန်ကြည့်ပါမယ်နော်ပုံမှန်နောက်ပိုင်းကျွန်တော်အားရင်လည်းကိုတော့ရဲ့စာအုပ်ဖတ်ပြတဲ့ဟာတွေကျွန်တော်ကြည့်ပါမယ်ဗျကျေးဇူးတင်ပါကျေးဇူးတင်ပါတယ်ကိုဟုတ်အဲ့ဆိုကိုကျွန်တော်တို့အဆုံးလေးတက်လိုက်အောင်နော်ကိုဟုတ်ကဲ့ဟုတ်အဲအားလုံးပဲခုလိုမျိုးကျွန်တော်နဲ့အဲဦးရဲမင်းဦးရဲ့စကားသမီးပြောတာလေးတို့နောက်ထောင်ပြီးတော့ကျင်းနေမယ်လို့လည်းထင်ပါတယ်အားလုံးသိကျင်တဲ့မိခွန်းတွေကိုအဲမေးတယ်လို့လည်းပြောလင့်ပါတယ်ပြီးတော့ခုလိုမျိုးဖြည့်ပေးတဲ့ဦးရဲမင်းဦးလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ဗျာကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်စကားလေးအများကြီးပြောရတဲ့ဟုတ်ကဲ့ဗျာဟုတ်အဲမင်္ဂလာညချမ်းပါကိုโอเคครับอ่ะมีงานอะไรจ๊ะ